တောင်းလိုက်တော့မလားမဲဦးစင်းဘိုင်messenger မှာပို့လိုက်ပြီမစင်ရလေမင်္ဂလာပါဖေယာမင်္ဂလာပါအားလုံးပဲတပည့်ပေါင်းဒီကာရမပေါင်းဒီအနာရောဂါဒီအနောက်ရှက်ဒီဖေးရနေတဲ့တွေ့တို့ကုဝေးပြီးတော့ကိုရောစိတ်ပါကျမ်းပါချမ်းသာစွာဖြင့်ဘုန်းကြီးတို့ဟိုသင်္นานစာပါဟိုစတင်ကြရမယ်ပေါ့ဟုတ်ပြီဒီနေ့1382ခုနှစ်ပြာဒူလပြည့်ချောရှိရ2021ခုနှစ်ဖေဖော်ဝါရီလဒီနေ့9ရက်ဖေဖော်ဝါရီလ4ရက်ဒီနေ့ဇာတာပတိနေ့အဲ့တော့မနေ့တော့ဘုန်းကြီးတို့ရွတ်လက်စာလေးတွေကိုဘုန်းကြီးတို့ဒီနေ့ပြန်ပြောပြမယ်ပေါ့အဲ့တော့ဘုန်းကြီးတို့ဒီတစ်ခုရမယ်ဆိုရင်စောစောကပြောခဲ့သလိုဒီတစ်ခုရတယ်ဆိုလို့ရှိရင်ကျန်တာတွေလည်းအကုန်ရမှာဖြစ်လို့ကျန်တာဒီဒါအခက်ခဲဆုံးပါပဲဒီရမက်ရဲ့ဒုစရအခက်ခဲဆုံးပဲဒီပုဂ္ဂလောကာတာပေါ့အခုလိုပိဿုပန္နနာဂတပုဂ္ဂလောကာတာကြရင်လည်းပဲအခုဒီလေးဝဋ္ဌိရဲ့အရာကောင်းကဟိုကြတော့အစစ်ဖြစ်ပြီးတော့ပုံတက်ရုံမှရှိတယ်အတုကြတော့လည်းပဲသူအပန်းချားတိုင်းသူကောက်ရုံမှရှိတယ်ပေါ့တခုသဘောပေါက်ရင်ဘုန်းကြီးတို့သဘောပေါက်တယ်ပေါ့လေဒါကြောင့်မလို့ဘုန်းကြီးတို့ဒီရိုးရိုးဝါဒတွေကိုရံကလန်ကနဲ့ကျင့်ညက်အောင်ဒီဇာတ်နဲ့ဆိုတတ်အောင်အဲ့လိုလေ့ကျင့်ပြီးတော့မှရှေ့ဆက်သွားရမယ်ပေါ့ရှေ့ဆက်သွားတယ်ဆိုလို့ရှိရင်ဘုန်းကြီးတို့စာရပါတယ်အဲ့တော့ခုဘုန်းကြီးတို့ခုဆိုခဲ့တဲ့ဝိဘင်းတွေအပြင်တခြားကဝိဘင်းကကုန်းသွားပြီဝိဘင်းအထူးဆန်းရည်လို့မရှိတော့ဝိဘင်းထူးဆန်းမရှိတော့အားလုံးသောဝိဘင်းတွေကဒီပေါ်မှာပဲမူတည်တာဒီရမိုက်မှာမဟုတ်ကျန်တဲ့ရမိုက်တွေလည်းပဲဒီတိုင်းပဲအခုလိုဒီပါဏာပုဂ္ဂလပေါ့လေဒီလိုပါဏာပုဂ္ဂလလောက်ရောက်ပြီဆိုလို့ရှိရင်ဝိဘင်းအထူးဆန်းတွေကကုန်းသွားပြီဘုန်းကြီးတို့ဗရမိုက်မှာပဲဖြစ်ဖြစ်ဟိုအများစုပေါ့လေအများစုပေါ့ဟိုတခုတော့ရှိတာပေါ့ဘုန်းကြီးတို့သင်္ခါရရမိုက်မျိုးကြလို့ရှိရင်ဒီနာပုဂ္ဂလောကာတာကြလို့ရှိရင်အဲ့မဲ့ဝိဘင်းတူဝိဘင်းဇာဆိုပြီးတော့ဘုန်းကြီးတို့ရေးထားတာရှိတယ်ဘုန်းကြီးတို့ဒီမကြီးတွေဒီကကြီးတွေရဲ့တဲ့ထဲမှာရှိတဲ့စာအုပ်ကစာမျက်နှာ24ကိုကြည့်မယ်ဆိုလို့ရှိရင်ဝိဘင်းတူဝိဘင်းဇာဆိုတာရှိတယ်အများစုကတော့ဒီတိုင်းကြီးပဲခန္ဓာဖြစ်ဖြစ်အာဟာရဖြစ်ဖြစ်ဓာတုဖြစ်ဖြစ်သစ္စာဖြစ်ဖြစ်သင်္ခါရခုနလေးတစ်ခုပဲဖြစ်ဖြစ်ပေါ့လေကျန်တာဆိုလို့ရှိရင်အကုန်လုံးပဲဘုန်းကြီးတို့တဏှာရရင်အလုံးသောရတယ်နောက်ဘုန်းကြီးတို့ခုကြည့်မယ်ပေါ့အခုကပိဿုပန္နနာဂတပုဂ္ဂလကုသိုလ်မှုအကုသိုလ်မှုတွေကိုပြောနေတာကုသိုလ်မှုအကုသိုလ်မှုတွေရဲ့ပฏิလောမမှာကတပိဋကစိတ္တတပင်ကခဏိကုသလဝိပယုတစိတ္တတဥပါဒခဏိနိရောဓသမဘာဝနာအတင်ယတ္တနာလို့ထုတ်တယ်ဒီကုသိုလ်မှုအကုသိုလ်မှုဗျာကတမှုတွေကြတော့လည်းပဲဒီပဲမယ်နောက်တစ်ခေါက်ထပ်ပြောမယ်ဘုန်းကြီးတို့စာသင်တယ်ဆိုတာကဟိုတစ်ခုရရင်အကုန်လုံးရဖို့လို့အတွက်ရေးကြည့်ရပေါ့ကိုဘုန်းကြီးတို့ကိုပန္နာမေကကုသိုလ်မှုကမူလီနှစ်ခုရှိတယ်ပေါ့လေကုအကုရဲ့ကုပြာရဲ့ပေါ့အဲ့ဒါဒီပฏิလောမဝိဘင်းကအတူတူပဲဒီတိုင်းပဲဘုန်းကြီးဒီတစ်ခုလားမဟုတ်ဒီတစ်ခုမှမဟုတ်ဘူးအာယရဏဓာတုသစ္စာသင်္ခါရဘုန်းကြီးတို့ဣန္ဒြိယဒီလိုကြီးပဲဘယ်လိုလဲဆိုလို့ရှိရင်ပေါ့ဘယ်လိုလဲဆိုလို့ရှိရင်တော့ဘုန်းကြီးတို့ဆိုတော့လေဘုန်းကြီးတို့ဒီတိုင်းပဲဟိုအာရဏယမိုင်မတက်ဘူးတဲ့ပုဂ္ဂိုလ်တွေလည်းမအောင်သေးတဲ့ပုဂ္ဂိုလ်တွေလည်းသင်ကြားမဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိနေသေးတယ်ဣန္ဒြိယတို့မတင်ရသေးတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိနေသေးတယ်
သင်္ခါရယမိတ်မတရားသေးတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိနိုင်သေးတယ်ဆိုတော့ဘုန်းကြီးတို့ကိုဒီပတိလောမကဘုန်းကြီးတို့ပန်ဒီပတိလောမနဲ့အတူတူပဲဘုန်းကြီးတို့ပြောခဲ့တယ်ပေါ့လေဟိုစာမျက်နှာ54တုန်းက54ကိုတစ်ချက်လောက်တကယ်လို့မမြင်ဘူးဆိုရင်ပြန်ကြည့်လိုက်ကြအောင်စာမျက်နှာ54တခါကြီးဥကြော်တိပါလားပါတယ်ဖေဟာ ဟုတ်ပြီတခါကြီးဥကြော်တိအဲ့ဒီစာမျက်နှာ54ကိုပြန်ကြည့်တခါကြီး ပြပါတယ်ဖေဟာ စာမျက်နှာ54ပဲခရီးပွင့်ပြရတဲ့ဝိပင်းကိုဘုန်းကြီးပြောခဲ့တယ်တဲ့ဥစ္စာဇက်လိုက်မင်းသားပဲလို့ပြောခဲ့တယ်အဲ့မှာတပိတ္တစိတ္တတပြင်ခဲ့ခဏကုသလဝိပယုဒ္ဓအကုသလဝိပယုဒ္ဓစိတ္တဥပါဒကနိရောဓတမဘာနနာတင်ယတတ္တနာဆိုတဲ့အရိကဝိပင်းကဒီဓမ္မယမိုက်ကအဲ့ဒါဇက်လိုက်မင်းသားပဲလို့ဆိုတဲ့ကုပတိလောမရဲ့တစ်ဖက်အားတဲ့ဘုန်းကြီးပန္တိတုံးကလည်းပဲအဲ့ဒီအကုသလဝိပယုဒ္ဓလေးဖြုတ်လိုက်ပြီးသွားပဲကုတပိတ္တစိတ္တပြင်ခဲ့ခဏကုသလဝိပယုဒ္ဓစိတ္တဥပါဒကနိနိရောဓတမဘာနနာတင်ယတတ္တနာဆိုပြီးတော့အဲ့ဘုန်းကြီးတို့ပန္တိပုဂ္ဂလတော်ကဟောခဲ့တယ်ခုပန္နာပုဂ္ဂလမှာလည်းဒီဝိပင်းပဲဟိုဝိပင်းချင်းတူတယ်ရကိုချင်းတော့မတူတတ်ဘူးဟိုတပ္ပဒရာဘယ်သူတော့မှမေးဘူးတယ်ပေါ့လေဟိုတပ္ပဒရာကအကျွန်းရှိတာနဲ့အကျွန်းမရှိတာပေါ့လေအနာဂတပန္နာပုဂ္ဂလရဲ့တပ္ပဒရာကအကျွန်းရှိတယ်ပန္တိပုဂ္ဂလရဲ့တပ္ပဒရာကအကျွန်းမရှိဘူးအဲ့ဒီသဘောတွေရှိတာပေါ့လေဝိပင်းကတော့ဒီလိုပဲအဲ့တော့ဒီမှာကအဲ့ဒီတော့ပတိလောမတစ်ဖက်ရဒီပတိလောမတစ်ဖက်ရလားဖြစ်တယ်ဒီကုသိုလ်မှုအကုသိုလ်မှုဒီကုသိုလ်မှုဗျာကတမှုဒီမူလီနှစ်ခုလုံးမှာဓာကြီးပဲအဲ့တော့တကယ်လို့များဘုန်းကြီးတို့ရဲ့တရားဓမ္မတွေတစ်ဖက်တွေကအာရဏယမိုက်ကိုတက်မယ်ဆိုလို့ရှိရင်ဟိုကြတော့ကာလနှစ်ပါးနေဟိုလိုမလို့တပိတာသွန်ဒါနာမူကိုအနဲ့မြက်လိုက်စက္ခုမူဆိုရင်အစက္ခုကာနာဥပပိသနာနာဒါပဲအဲ့စက္ခုမူတစ်ခုလုံးဒီအဲ့ဒါပဲပတိလောမစက္ခုမူတစ်ခုလုံးရဲ့ပတိလောမဒီအကုန်လုံးဓာကြီးပဲကုသိုလ်မှုတစ်ခုလုံးရဲ့ပတိလောမလည်းဓာကြီးပဲတပိတံစိတ္တပြင်ကကနေကုသလဝိပယုဒ္ဓစိတ္တဥပါဒကနေနိရောဓတမဘာနာတင်ယတတ္တနာအဲ့ဒါဒီပုဂ္ဂလောကာတကြလို့ရှိရင်ကိုကနိညာဖြုတ်လိုက်မယ်ကိုလည်းဒီတိုင်းပဲဘုန်းကြီးတို့ဆိုတော့ဘုန်းကြီးတို့ခုတကယ်လို့သင်္ခါရယမက်ကိုပြောကြမယ်ဆိုရင်သင်္ခါရယမက်ဆိုတာအမတန်ခက်တဲ့ယမက်အဲ့ဒီမှာလည်းပဲအတူတူပဲဟိုတပိတံစိတ္တပြင်ကကနေပဲမူကိုအဲ့မဲ့တော့အနဲ့ဝိညာဉ်နဲ့မြင်ပါဝိညာဉ်အတ္တတပတ္တတိစိတ္တဥပါဒကနိရောဓတမဘာနာတင်ယတတ္တနာပဲပုဂ္ဂလောကာတကြရင်ပါဏာပုဂ္ဂလောယာတကြရင်အဲ့မှာလည်းနိညာဖြုတ်လိုက်မှာပဲအဲ့ဒီမှာကာယဝစီကာယစိတ်တမှာဒီတကူလုံးအခုလိုပဲအတူတူပဲဘုန်းကြီးတို့မြင်ခွင့်ချက်ကိုမြင်ပြနေတာမြင်ကျုပ်သွားရင်ဒါတော့မထင်နဲ့ကိုဘာပြောနေတာလဲဘုန်းကြီးတို့ခုပါဏာပုဂ္ဂလရဲ့ကုသိုလ်မှုကကုသိုလ်မှုအကုသိုလ်မှုလီကုသိုလ်မှုဗျာကတမှုလီရဲ့ကုပတိလောမတစ်ဖက်ရသည်အတူတူပဲဒီတစ်ခုတူရမဟုတ်နေရာတိုင်းမှာအားလုံးတူတယ်နေရာတိုင်းမှာအားလုံးတူတယ်ဒီမှာလည်းပဲပုဂ္ဂလောကသာရောက်ရင်နိညာဖြုတ်မယ်ဟိုသင်္ခါရယမိုက်တို့မှာလည်းပဲနိညာဖြုတ်မယ်ဆိုတော့တပိတံစိတ္တဘင်းကနေဝိညာအသတ္တပတ္တိစိတ္တဥပါဒကနိနိရောဓတမဘာနာတင်ယတတ္တနာဆိုပြီးတော့ထိုးရတယ်ဟိုကြောင့်လည်းနိညာဖြုတ်ရုံပဲအဲ့ဒါဘုန်းကြီးတို့အကုန်လုံးတဏှာတွေမဟုတ်ဘူးတစ်ခုသဘောပေါက်ရင်ဘုန်းကြီးတို့အားလုံးသဘောပေါက်တယ်အဲ့တော့ဘုန်းကြီးတို့ဟိုတစ်ခုကိုသေးသေးချာချာကိုခေါင်းနဲ့ကိုပေါ့ဒစိမ့်စိမ့်ဝင်အောင်ပေါ့လေဟိုယမိုက်တင်တာတွေယမိုက်ကသဘောတဘာဝတွေကိုရင့်ကြအောင်ပေါ့လေရှင်းကြအောင်ဆိုပြီးတော့ဘုန်းကြီးတို့အဲ့လိုသင်ဖို့လို့အဲ့လိုသိဖို့လို့ရေးကြည့်တယ်အဲ့လိုသိမယ်ဆိုရင်အမတန်မှသက်တာအဲ့လိုမသိဘူးဆိုလို့ရှိရင်ဘုန်းကြီးတို့ခုနတစ်မျိုးဒီနာတစ်မျိုးချင်းပြီးတော့ဟောကြရတာတွေအတော်ကိုများတယ်ပေါ့အဲ့ဒါလိုရှိတယ်ပေါ့ဟုတ်ပြီဘုန်းကြီးတို့ဒါအတူတွေကိုပြောလိုက်တာပေါ့ခဏလည်းပြောတယ်ပေါ့ယမိတ်ဆိုတာတဏိဌာအရာကိုရှားတတ်ရတယ်တဏိဌာအရာတွေကမှတန်တရားကိုရှားကြည့်ရတယ်ဘာနဲ့ဘယ်လိုသွားမှာလဲအဲ့ဒါဘုန်းကြီးတို့ကဟိုမဆုံးနိုင်တဲ့ကိစ္စနဲ့မြစ်ကိုအလျားလိုက်ကူးရင်ဘယ်တော့မှမဆုံးနိုင်တော့ပင်လည်းရောက်ပြီးတော့ပိုးကျသွားမယ်ပေါ့မြစ်ကိုအလျားလိုက်ကူးလို့မြစ်ကိုအလျားလိုက်ကိုရေစီးတန်လိုက်ကူးမယ်ဆိုလို့ရှိရင်ဘယ်လိုမှကိုဘုန်းကြီးတို့ဘဝကံမရောက်နိုင်ဘူးမြောက်ပိုးပြီးတော့ကျဲသွားတဲ့ပင်လည်းကြီးရောက်သွားမှာပဲထုံးနေ၎င်းပဲဘုန်းကြီးတို့ကရှိတဲ့တိုင်အတိုင်းမတူတာလည်းမသိဘူးဆိုလို့ရှိရင်အဆင်မပြေဘူးပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ဟိုဒီစာတင်တာဘယ်စာကိုပဲတင်တယ်ပေါ့လေ
တူရာကိုတိထူးရာကိုမှတ်ခရိုင်ဥကျော်တီပါပါလေ ဒါကိုတိထူးရာကိုမှားပါမယ်ဗျာ ဟုတ်တယ်တူရာကိုတူတဲ့တန်တိရမယ်ဘုန်းကြီးကတူတာတွေကိုတူတဲ့တန်တိဖို့လို့တော့ကိုပြောပြတာခုလိုပန္နာဒီပန္တိတုံးကပတိလုံးမှထွေးရတယ်တူတယ်ဟိုကုသိုလ်မှုဘုန်းကြီးတို့ကဒီကုသိုလ်မှုအကုသိုလ်မှုလေးရဲ့ကုပစ္စည်းနဲ့ဖရာကိုပြောပြပြီးတော့ကုသိုလ်မှုဗျာကတမှုပတိလုံးမှလည်းထားပဲဒီကုသိုလ်မှုအကုသိုလ်မှုဗျာကတမှုလေးကြတယ်ကုသိုလ်နဲ့အကုသိုလ်ပြောင်းပြန်ရုံပဲရှိတယ်အကောင်တူတူပဲအဲ့ဒီသဘောတရားတွေရှိတယ်ပေါ့အဲ့တော့ဒီတင်နေရာလမ်းမို့အားလုံးအကုန်တူတယ်အဲ့ဒါတူတာကိုသိတာပဲအဲ့ဒီမှာထူးတဲ့ဟာလေးဆိုရင်ဘယ်လိုဟာလေးထူးတာလဲဘယ်လိုထူးတာလဲဆိုရင်ဟိုသစ္စာကျင်လိုက်ကြံရမဲ့မှတ်ထိုက်ဒီတုံးရပေါ့အဲ့ဒီကောက်စားတွေအဲ့ဒီလိုတွေရှိတယ်ပေါ့ဒါဘုန်းကြီးတို့ဟိုရမိုက်ဆယ်ချမ်းကိုအပေါ်ကြီးကနေပြီးတော့ဘုန်းကြီးတို့တရုံးနဲ့ရိုက်ပြီးတော့တင်ပေးတာပေါ့အဲ့ဒါတရုံးနဲ့ရိုက်ပြီးတော့ဘုန်းကြီးတို့တင်ပေးတာအဲ့လိုရှိတယ်ပေါ့စာသင်တာဆိုတာအဲ့လိုလေးရှိတယ်အဲ့ဒါတူရာကိုတိထူးရာကိုမှတ်တူရာကိုမသိသေးဘူးထူးတာလည်းမသိသေးဘူးဆိုလို့ရှိရင်ဒါကဟိုနည်းနည်းလေးလိုးနေသေးတယ်ဘုန်းကြီးတို့လည်းပဲတချို့ကိစ္စတွေကဟိုတူတဲ့အတိုင်းသိဖို့လို့တာအများကြီးလေ့လာရတယ်ထူးတာကိုထူးတဲ့အတိုင်းကိုသိဖို့လို့တော့ကိုအများကြီးလေ့လာရတယ်အခုလိုပြောနေတယ်ဆိုတာကပောတ္တန်တန်လေ့လာထားတာမဟုတ်ဘူးတာမန်နဲ့မပြောနိုင်ဘူးအဲ့ဒါရမိုက်ဆယ်ချမ်းကိုတခါတည်းအကုန်လုံးအပေါ်စီးကနေပြီးကြကြတော့မှဘုန်းကြီးတို့အကုန်လုံးမြင်ကွင်းကိုမြင်နေအောင်ပေါ့လေမြင်ကွင်းကိုမြင်နေအောင်အဲ့လိုဟောပြီးတာပေါ့လေဒါကိုကြောက်ကွက်မဲ့ဘောကတစုံနဲ့တခါတည်းရိုက်ပြီးကြကြတော့ဘယ်နေရာဘယ်ဥဒ္ဓအင်ကဘယ်လိုရှိတယ်ဆိုသိရတယ်လို့ပဲအဲ့ဒါဘုန်းကြီးတို့လည်းပဲညံတရုံးနဲ့ရိုက်ပြီးကြတော့ပေါ့လေအဲ့ဒါဘယ်လိုအနေထားရှိတယ်ဆိုပြီးကြတော့အဲ့ဒါလိုတွေဘုန်းကြီးတို့သိရှိရတယ်ပေါ့ဒါတွေကဟိုတာမန်အပြင်မသိနိုင်ဘူးတာမန်အပြင်မသိနိုင်ဘူးရင်ပတ်တဲ့ရောက်အောင်ဆိုလို့ရှိရင်လည်းကိုတိုင်ကိုပဲအဲ့ဒါကိုဟောစာအုပ်တွေဖွင့်ရှာကြည့်ရအဲ့ဒါတွေကသူတို့တူပါလားပေါ့လေအဲ့ဒါတို့တူပါလားဆိုပြီးတော့အဲ့ဒါဘုန်းကြီးတို့ဒုစရတွေကဟိုတော်တော်ကိုနှစ်ပေါင်းများစွာကိုပဲဘုန်းကြီးတို့ကြိုးပမ်းအားထုတ်ခဲ့ရတာပေါ့လေအားထုတ်ခဲ့တဲ့အတွက်ကြောင့်ဒုစရတွေကအတူတာကိုတူတဲ့အတိုင်းတည်တယ်ထူတာကိုထူတဲ့အတိုင်းတည်တယ်ပေါ့ထူတဲ့အတိုင်းတည်တယ်အဲ့တော့စာတွေကလေးလာချက်ကမမှန်ကန်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ညာနဲ့မဆုတ်ကိုင်းနိုင်ဘူးညာနဲ့မထောက်တည်နိုင်ဘူးညာနဲ့ထောက်တည်နိုင်ဖို့ဆိုတာကဘယ်လိုချင်းကပ်ရမလဲဆိုတဲ့ဥစ္စာတွေရှိဒါကြောင့်မလို့ချင်းကပ်နိုင်ဖို့လို့အမတန်မှအရေးကြီးတယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့အဲ့ဒီဥစ္စာကိုသိဖို့လို့အမတန်မှအရေးကြီးတယ်ဒါကြောင့်မလို့ဘုန်းကြီးတို့ခုဘုန်းကြီးတို့ပြန်ပြောမယ်ပေါ့တခါကြီးဥကျော်ထေးအနေနဲ့ဘုန်းကြီးတစ်ခုပြန်ပြောမယ်အဲ့တော့ကုသိုလ်မှုအကုသိုလ်မှုတွေအနုလုံကိုဝေမဲ့ထုတ်မှာပေါ့လေအနုလုံကိုဘုန်းကြီးပြောပြမယ်ပေါ့အစအနေပြန်ပြောပြမယ်ဟိုယတ္တကုသလဓမ္မဥပ္ပဇ္ဇန္တိဒီအနာဂတ်တရားကိုပြစ္ဆုတ်ပန်ထည့်ကြည့်တာအနာဂတ်တရားကိုပြစ္ဆုတ်ပန်ထည့်ကြည့်တာပေါ့ဆိုတော့ယတ္တကုသလဓမ္မဥပ္ပဇ္ဇန္တိဆိုလို့ရှိရင်ရတ္တမက္ကေဥပ္ပတ္တိအောင်ရတယ်ဘာဖြစ်လို့ရတ္တမက္ကေဥပ္ပတ္တိအောင်ကုသိုလ်ရဲ့ဥပ္ပတ္တိရတာလဲဆိုရင်ရတ္တမက္ကကုသိုလ်ဖြစ်နေလို့ကုသိုလ်ဥပ္ပဇ္ဇန္တိတဲ့သူကအခြေခံအတရားမှာဥပ္ပဇ္ဇတိဥပ္ပဇ္ဇန္တိဆိုရင်ကာလနှစ်ပါးတယ်ဆိုလို့ရှိရင်တော့ဥပ္ပကိုရမယ်ကာလသုံးပါးလုံးဆိုလို့ရှိရင်လည်းဥပ္ပကိုရမယ်ပေါ့ဥပ္ပပဲရတယ်ဆံရဥပ္ပပဲရတယ်သွန်တတွေမရဘူးဘယ်မရဘူးအဲ့ဒီဘောတရားကိုသိရနောက်တတ္တအကုသလဓမ္မဥပ္ပဇိတံဒီလားဆိုရင်ရတ္တမက္ကေဥပ္ပကေနံပါတ်2ကဥပ္ပတ္တိဒါကိုအကမ္မကတဥပ္ပါဒခဏီနံပါတ်2ကိုဥပ္ပကိုဆိုရင်ယတ္တစိတ္တအနန္တအကမ္မကပฏิလဝိသံဒီတတ္တစိတ္တဥပ္ပါဒခဏီလို့အဲ့လိုဆိုမယ်အဲ့တော့သူတို့တစ်ခုရဲ့ဘင်းတွေကိုကြံ့ခဲ့ပြီးသူတို့တစ်ခုရဲ့ဘင်းတွေကြံ့ခဲ့ပြီးနောက်ဆုံးလုံးအကြံကဖနဲ့ပစ္စည်းမဝိကကြံ့ခဲ့ပြီးဒါဘုန်းကြီးတို့တရားထဲမှာသိတာပစ္စည်းနဲ့အကြံသွားမယ်လို့ကိုကပြောနေတာအဲ့တော့အကမ္မကတဥပ္ပါဒခဏီအကမ္မကတဥပ္ပါဒခဏီယတ္တစိတ္တအနန္တအကမ္မကပฏิလဝိသံဒီတတ္တစိတ္တဥပ္ပါဒခဏီဒေတာကုသလဓမ္မဥပ္ပဇိတံဥပ္ပဇန္တိနောဇဒေတာအကုသလဓမ္မဥပ္ပဇိတံဒီနဖေရတော့ဣတိဒေတံကုသလနာဥပ္ပါဒခဏီဒေတံကုသလသဓမ္မဥပ္ပဇန္တိအကုသလသဓမ္မဥပ္ပဇိတံဒီပတိလောမလာမယ်ပတိလောမတော့ကုသိုလ်မှုအကုသိုလ်မှုဒီကုသိုလ်မှုဗျာကတမှုဒီတစ်ခုလုံးတူမယ်ဒီနေရာတူရမဟုတ်ဘူးခုနပြောခဲ့ပြီဘုန်းကြီးတို့အာနာယမိတ်မှာစက္ခုမှုမှာဆိုလို့ရှိရင်လည်းပဲစက္ခုမှုတစ်ခုလုံးဟာတဲ့သဗ္ဗိတံသောဒါနမူကိုအနေမြအစက္ခုကနာဥပပ္ပဇာဒနာစက္ခုမှုတစ်ခုလုံးစက္ခုမှုမှာမူလီပေါင်းဘုန်းကြီးတို့အဲ့ဒါကိုတစ်ခု
ဆယ်ခုကိုမူလီတော့မှာပေါ့ဆယ်ခုကိုမူလီတော့ဆယ်ခုလုံးဒီတိုင်းပဲဆိုမှာပန်တီလက်တာပဲပန်နာလဲတာပဲတကယ်လို့များဟိုဘုန်းကြီးပြောခဲ့ပြီခုနကလည်းပဲဒီသင်္ခါရရမိုက်ဆိုလို့ရှိရင်လည်းပဲကာယဝစီကာယစိတ်ဓာတ်ရဲ့ပฏิလောမဟာအတူတူပဲခုလိုပဲတပိကာယသုံးပါးလုံးဟောရဆိုတော့တပိတံစိတ်ဓာတ်ပင်ခဏီဝိနာအတ္တပတ္တတိစိတ်ဓာတ်ဥပါဒခဏီညုတောရတမရတင်ယတ္တနဲ့ဒီမှာလည်းပဲဟိုဝိပယုတ္တနဲ့ကန်တယ်ဟိုကဝိနာနဲ့ကန်တယ်ဒီကဝိပယုတ္တနဲ့ကန်တယ်အဲ့တော့ယတဝပန္နာအကုသလဓမ္မဥပိ္ပစိတ်တတိဆိုတစ်နယ်မြေရပေါ့အဲ့တစ်နယ်မြေရဘင်းတွေကိုဒါပိတံစိတ်ဓာတ်ပင်ခဏီအဲ့ထက်ကအကုသိုလ်တွေရှိတယ်ဗျာကတတွေရှိတယ်တစ်ကိုကြည့်မှဆိုရင်အဲ့မှာကုသိုလ်အကုသိုလ်ဗျာကတဆိုတဲ့ထက်ကအကုသိုလ်တွေဗျာကတတွေရဲ့ဥပတ်တွေကိုကုသလဝိပယုတ္တစိတ်ဓာတ်ဥပါဒခဏီဟောနိညာချက်နိရောဓဓမ္မပန္နနာတင်ယတတ္တနာဒေတံလို့ထုတ်မှာပေါ့လေအဲ့လိုထုတ်လိုက်မယ်နှစ်ဖက်ရတော့ဣတိဒေတံဖြုတ်ပေါ့ကိုင်းတခါကြီးဥကြော်တရားအဲ့ကအနုလုံကိုနှစ်ဖက်ရကိုခွန်ရုပ်ထုတ်စမ်းပါအောင်အဲ့တစ်ဖက်ရကိုအနုလုံအကုန်လုံးပေါ့လေယတကုသလဓမ္မဥပ္ပဇ္ဇန္တိယတာကုသလာဓမ္မဥပိသံတိတာတာအကုသလာဓမ္မဥပိစိတံတိတိဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိတာတာစိတ်တာတာဥပါဒေခေနိတိတံကုသလာဓမ္မဥပိသံတိနောသတိတံအကုသလာဓမ္မဥပိစိတံတိဣတရိတံကုသလာနာဥပါဒေခေနိတိတံကုသလာသဓမ္မဥပိသံတိအကုသလာသဓမ္မဥပိစိတံတိယတဝါပါနာအကုသလာဓမ္မဥပိစိတံတိတာတာကုသလာဓမ္မဥပိသံတိသာဒေသံစိတ်တာတာဘင်္ဂခေနိကုသလာဝိပယုတ္တာဥပါဒေခေကုသလာဝိပယုတ္တာစိတ်တာတာဥပါဒေခေနိယောရသမပါဏာနာအတိညာတတ္တာနံတေတံအကုသလာဓမ္မဥပိစိတံတိနောတတေတံကုသလာဓမ္မဥပိသံတိကုသလာနာဥပါဒေခေနိတေတံအကုသလာဓမ္မဥပိစိတံတိကုသလာဓမ္မဥပိသံတိဩဘေဒီကရည်နေလေတစ်ခေါက်တော့ပြန်ပူဇော်ကြည့်သမ်းပါယတာကုသလာဓမ္မဥပိသံတိတာတာအကုသလာဓမ္မဥပိစိတံတိဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိတာတာစိတ်တာတာဥပါဒေခေနိတိတံကုသလာဓမ္မဥပိသံတိနောတတိတံအကုသလာဓမ္မဥပိစိတံတိဣတရိတံကုသလာနာဥပါဒေခေနိတိတံကုသလာတဓမ္မဥပိသံတိအကုသလာတဓမ္မဥပိစိတံတိယတဝါပါနာအကုသလာဓမ္မဥပိစိတံတိတာတာကုသလာဓမ္မဥပိသံတိသဗ္ဗေသံစိတ်တာတာဘင်္ဂခေနိကုသလာဝတိယတာစိတ်တာတာဥပါဒေခေနိယောရသမပါဏာနာအတိညာတတ္တာနံတေတံအကုသလာဓမ္မဥပိစိတံတိမောတတေတံကုသလာဓမ္မဥပိသံတိကုသလာနာဥပါဒေခေနိတံအကုသလာတဓမ္မဥပိစိတံတိကုသလာတဓမ္မဥပိသံတိဩဘေဒီကကြီးကိုဝေဘဲအသားလေးကြီးဆိုကြည့်သမ်းပါအောင်အကမကတဥပါဒေခဏီဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိတာတာစိတ်တာတာဥပါဒေခေနိဒေတံပေါ့ဒေတံနှစ်ဖက်ရကဣတိဒေတံဣတရိတံကုသလာနာဥပါဒေခေနိတေတံဟုတ်ပြီအဲ့ဒါလေးပြဆိုကြည့်သမ်းပါအဲ့တချမ်းလေးကိုဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိတာတာစိတ်တာတာဥပါဒေခေနိတေတံဣတရိတံကုသလာနာဥပါဒေခေနိတေတံဟုတ်ပြီဒီကကြီးအဲ့ဒါကိုဘင်ပြောင်းဆိုကြည့်သမ်းပါဗျာအဲ့ဒါကိုဘင်ဆိုတော့ဆိုကြည့်သမ်းပါဥပါဒေခဏမဟုတ်ဘဲဘင်ဧကမကတဘင်ခဏီပေါ့ဘင်လို့ပြောင်းဆိုကြည့်သမ်းပါအကုန်လုံးဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိတာတာစိတ်တာတာဘင်္ဂခေနိဣတရိတံကုသလာနံဘင်္ဂခေနိဒေတံလေးထည့်လိုက်ပါနောက်တစ်ခေါက်နောက်ဧကမေကတာဘင်္ဂခေဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကံပရိလဝိတံတိတာတာစိတ်တာတာဘင်္ဂခေနိတေတံဣတရိတံကုသလာနံဘင်္ဂခေနိတေတံဟုတ်ပြီအဲ့ဒါဝိပဿနာရပြီဆိုတော့ဘုန်းကြီးတို့ဒါကြီးတဏိဋ္ဌာန်တန်တရားကိုထည့်ပြီးဆိုရအောင်
ယတာကုသလဓမ္မနိရောဇာတိတတအကုသလဓမ္မနိရောဇေတံတိတိဆိုအကုဏနိုင်ပြန်ထက် ယတာကုတလာဓမ္မ နိရောဇာတိ ယတာကုတလာဓမ္မနိယုဇာတိတာတာအကုတလာဓမ္မနိယုသိတံတိတိဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကံပရိလဝိတံတိတာတာစိတ်တာတာဘင်္ဂခေနိတိတံကုတလာတေတံကုတလာဓမ္မနိယုဇာတိနောတတေတံအကုတလာဓမ္မနိယုသိတံတိတိတရေတံကုတလာနာဘင်္ဂခေနိတေတံကုတလာသဓမ္မနိယုသိနိယုတံအကုတလာသဓမ္မနိယုသိတံတိ ဟုတ်ပြီနောက်တစ်ခေါက် ယတာကုတလာဓမ္မနိယုတံတိတာတာအကုတလာဓမ္မနိယုသိတံတိဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိကာတာစိတ်တာတာဘင်္ဂခေနိတိတံကုတလာဓမ္မနိယုတံတိနောတတိတံအကုတလာဓမ္မနိယုသိတံတိတိတရေတံကုတလာနာဘင်္ဂခေနိတိတံကုတလာသဓမ္မနိယုတံတိအကုတလာသဓမ္မနိယုသိတံတိ ဟုတ်ပြီပတိလောမမှာဆိုလို့ရှိရင်ဥပကိုပင်ပြောင်းဘင်ကိုဥပပြောင်းဆိုတော့တပိဇာစိတ္တဘင်ခဏကိုတပိဇာစိတ္တဥပ္ပါဒေခဏဆိုကုသလဝိပယတစိတ္တဥပ္ပါဒေနကုသလဝိပယတဘင်ခဏဆိုတော့နိညာထုံးမယ်ပေါ့အဲအယတဝဘာနာအကုသလဓမ္မနိရောဇေတံတိဆိုမယ် ယတဝပါနာအကုတလာဓမ္မနိယုသိတံတိတာတာကုတလာဓမ္မနိယုသိတံနိယုတံတိသဗ္ဗေတံစိတ်တာတာဥပါဒေခေနိကုတလာဝိပယတာစိတ်တာတာဘင်္ဂခေနိယောရသမပါဏာနာအတုညတတာနာတိတာအကုတလာဓမ္မနိယုသိတံတိနောတတိတံကုတလာဓမ္မနိယုတံတိကုတလာနာဘင်္ဂခေကုတလာနာစိတ်တာတာဘင်္ဂခေနိတိတာကုတလာနာဘင်္ဂခေနိတိတာအကုတလာသဓမ္မနိယုသိတံတိနောတကုတလာသအကုတလာသဓမ္မနိယုသိတံတိကုတလာသဓမ္မနိယုတံတိ ဟုတ်ပြီဒီကယူကြောစီတစ်ခေါက်တော့ပူဇော်ပါအောင် ယတာကုတလာဓမ္မနိယုတံတိတာတာအကုတလာဓမ္မနိယုသိတံတိဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိတာတာစိတ်တာတာဘင်္ဂခေနိတိတာကုတလာဓမ္မနိယုတံတိနောတတိတံအကုတလာဓမ္မနိယုသိတံတိတရေတံကုတလာနာဥပါဒေခေနိတိတံကုတလာသဓမ္မနိယုတံတိအကုတလာသဓမ္မနိယုသိတံတိယတဝပါနာအကုတလာဓမ္မနိယုသိတံတိတာတာကုတလာဓမ္မနိယုတံတိသဗ္ဗေတံစိတ်တာတာဥပါဒေခေနိကုတလာဝိပယကုတလာဝိပိမုတ္တာစိတ်တာတာဘင်္ဂခေနိယောရသမပါဏာနာအတိညတတာနာတိတံအကုတလာဓမ္မနိယုသိတံတိနောထတိတံကုတလာဓမ္မနိယုတံတိကုတလာနာဘိကခေနိတိတံအကုတလာသဓမ္မနိယုသိတံတိကုတလာသဓမ္မနိယုတံတိ ဒီကယူကြောစီအခုဆိုလိုက်တဲ့ဥစ္စာကဘယ်ဝါဒပါလဲ ဒါနိရောဓဝါဒပါဗျာ နိရောဓရဲ့ပန္နာ ပိဿပါဏ ပိဿပန္ ပိဿပါဏပါဏနာဂရ ဟုတ်တယ်မဟုတ်လား မှန်ပါဗျာ ဟုတ်ပြီအဲ့ဒီဒုက္ခရတဲ့ဒီကကြီးကုသိုလ်မှုအကုသိုလ်မှုဟိုကြလို့ရှိရင်ဒီကကြီးဟိုပတိလောမမှာပုဂ္ဂလောကတ္တဖြစ်ရှင်တယ်ဆိုရင်ပတိလောမမှာနိညာလေးဖြုတ်ရင်ရတယ်ဟုတ်လား မှန်ပါဗျာ ဥပါဒဖြစ်ဖြစ်နိရောဓဖြစ်ဖြစ်အဲ့ဒါဒီကကြီးထူးမြတ်ကြရတာရှိသေးလား မရှိပါဘူးဗျာ ထူးမြတ်ကြရတာရှိသလားလို့ဒီကကြီးရသွားတာ မှန်ပါဗျာ အဲ့ဒါရသွားတာပဲအဲ့လိုရသွားတယ်ဟုတ်လား မှန်ပါဗျာ ဟုတ်ပြီအဲ့ဒီကကြီးလည်းပဲခွန်ကြီးခေါ်ရင်ကနေတောင်ထစ်ကိုရောက်လာတယ်ဟုတ်လား ပါဗျာ တောင်ထစ်ကိုရောက်လာပြီဒီကကြီးခွန်ကြီးခေါ်လာတာဒီကကြီးတရွေ့နဲ့တက်လာတာဟုတ်လား မှန်ပါဗျာ တောင်ထစ်ပဲဖျားကူးကိုရန်တော့တယ်ဟုတ်လား မှန်ပါတယ် အဲ့ဒါဒီကကြီးဟုတ်ပြီကိုင်းဥပါဒဝါဒကိုဒီကကြီးကိုပြန်စီကြတာမဟုတ်တော့ခုနလေးပြန်ပြောပါအောင်ပါလေဟိုဒီကကြီးဥပကိုပင်ကိုဥပပြောင်းတော်လာမှတ်လေနေတော့တာပြန်စီကြတာမအောင် ဥပကိုပင်ကိုဥပပြောင်းဆိုလမှတ်ရနိရောဓ ဟုတ်ပြီဒီကကြီးဗဇက်ကမဆိုးဆိုတော့ဒီကကြီးမရခဲ့ဘူးကြအဲဒီကကြီး
စာမျက်နှာ55ပဲဘုန်းကြီးရေးထားတာရှိကောင်းရှိနိုင်တယ်ပေါ့ဗျာဟုတ်လားစာမျက်နှာ50နဲ့အားရအောင်နာမှာတကကြီးဘုန်းကြီးတို့ရေးထားတာဟောဘုန်းကြီးတို့ကြည့်ရဥပကိုပင်ကိုဥပပြောင်းလို့လားမှတ်လည်နေတော့တာဟုတ်လားလင်္ကာအတိုင်းဥပါရရှိဥပကိုပင်ပြောင်းကိုဥပပြောင်းပါတယ်လုံးဝလွယ်ပြီတဲ့နေတော့တာဟုတ်လားပန္တိပုဂ္ဂလတွေဟုတ်လားရှင်းပါဗျာအဲ့မှာကြည့်ဆိုကြည့်တယ်မအောင်ဥပကိုပင်ကိုဥပပြောင်းလို့လားမှတ်လည်နေတော့တာဥပကိုပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာလင်္ကာ ဟုတ်ပြီပြန်ဆိုကြည့်အောင်ဥပကိုပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာအဲ့ဆိုအောင်မယ်ဥပကိုပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဥပကိုပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဟုတ်ပြီအလုတ်ကလေးဆိုကြည့်သားမအောင်ဥပကိုပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဥပကိုပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဟုတ်ပြီဒီကကြီးရေဟိုဥပဒါကိုပြန်သွားမယ်ဒီကကြီးဒီဟာရရင်ဟိုးစာတွေလည်းရပြီအရာကောက်တော့လည်းပဲဥပကိုပင်ဆိုလိုက်ရုံပဲဆိုတော့ဧကမကတပင်ကခဏဆိုရင်အရတ္တမိတ်ဘင်္ဂကနာတမိဟုဆိုတော့ရတ္တမက္ခဏပုဂ္ဂိုလ်လို့ကောင်းမယ်ရတ္တမိတ်ရှိဟောဒံဤဘင်္ဂကနာတမိဟုဆိုတော့အနာဂါမိပရဒံပုဂ္ဂိုလ်လို့ပဲဥပ္ပါဒခဏကိုဘင်္ဂခဏလို့ဝိပင်ထုတ်တယ်လို့ကောက်တော့လဲဘင်္ဂခဏလို့ပဲဆိုကောက်လိုက်လို့ရှိရင်လုံးဝကြီးဒီကကြီးလွဲသွားပြီ။ကိုင်းဒီကကြီးခုနကအနုလုံကိုပဲဆိုကြည့်အောင်ပြစ္ဆနေအကြံကိုခွန်ကြီးတို့သွားမှာမလို့ကိုင်းအနုရတ္တကုသလဓမ္မဥပ္ပဇာတိဆိုရက်ဥပ္ပါဒရဲ့ပန္နာကိုရိုးရိုးလေးကိုဥပ္ပါဒရဲ့ပန္နာကိုပြန်သွားမယ်ယတာကုသလဓမ္မဥပ္ပဇာတိတတာအကုသလဓမ္မဥပ္ပဇိတံတိဧကမေကတာဥပ္ပါဒခေနိယတာစိတ်တာအနန္တရဧကမေကပရိလဝိတံတိတတာစိတ်တာဥပ္ပါဒခေနိတိတံကုသလဓမ္မဥပ္ပဇာတိနောတတေတံအကုသလဓမ္မဥပ္ပဇိတံတိဣတရေတံကုသလနာဥပ္ပါဒခေနိတေတံကုသလသဓမ္မဥပ္ပဇာတိအကုသလသဓမ္မဥပ္ပဇိတံတိဘယ်တကယ်ပြီးသွားလားဒီမှာပြီးသွားပြီဗျာအနုလုံပြီးပါအနုလုံပြီးသွားပြီဆိုလို့ရှိရင်ဘုန်းကြီးတို့အခုရင့်ကျက်လာပြီလို့မျှော်လင့်တဲ့အတွက်ကြောင့်မလို့ပြစ္ဆနေအကြံကိုပြောမှာပေါ့ပြစ္ဆနေအကြံကဘုန်းကြီးတို့အခုဒီဇာတ်လေးကိုကြည့်မယ်ဆိုရင်အနုလုံမရဲ့တချမ်းတရားရဲ့လုံးအကြံတရားရဲ့ဆိုတော့တချမ်းတရားကဘုန်းကြီးတို့အခုအရတ္တမက်ကပင်ရဲ့အဲ့ဒီတော့ဒီနာမနှစ်ကပင်ရဲ့ဖပိစိမရဲ့ပေါ့အဲ့တော့ရတ္တမက်ကပင်နဲ့ဖပိစိမကိုရန္ဒနာလို့ဆိုပြီးတော့အဲ့နံပါတ်2ကပင်တွေကိုတော့ဒီကကြီးယတစိတ္တအနန္တရဧကမကပရိလဝိတံတိတတစိတ္တပင်ကခဏေလို့အဲ့လိုဆိုလို့ရှိရင်ရပြီပေါ့အဲ့လိုလေးရပြီအဲ့လိုဆိုတော့ဘုန်းကြီးတို့ကောက်တာကအတူတူပဲရိုးကောက်တတ်လို့ရှိရင်ရပြီသို့တော်လည်းပဲဒီထဲမှာသဘောသက်ဝင်စရာတွေကသိရှိတယ်ပေါ့လေသဘောသက်ဝင်စရာတွေရှိတယ်ပေါ့ဘလို့သဘောသက်ဝင်စရာတွေရှိတယ်ဆိုလို့ရှိရင်ဒါကြီးဥကြော်ဒီကြည့်ထားဒီဥစ္စာနည်းနည်းလေးခက်တယ်မဟုတ်ပါဘူးလေအခက်ဒီနာမှာတော့အခက်ဆုံးလို့ပြောလို့ရတာပေါ့မှန်ပါဗျာအဲ့ဒါဘုန်းကြီးပြောပြမယ်ပိစနေတန်တရားကျွင်ကဧကမကတပင်ကခဏေအရဟံဒါနံယတစိတတအနန္တရဧကမကပရိလဝိတံတိတတစိတတပင်ကခဏေဆိုတော့ဘုန်းကြီးဆိုရင်ရှင်းသွားမယ်ကြည့်မယ်အရတ္တမေယကအရတ္တမေဘင်္ဂခဏတမိကုဆိုတော့ရတ္တမက္ခဏပုဂ္ဂိုလ်ရတ္တမက္ခဏအနန္တရဘုမာသတိပိစမစိတ်တန်အောင်ဒကာဥကျော်တိပိစမစိတ်တန်အောင်လားပိစမစိတ်အနန္တတန်အောင်လားဒကာဥကျော်တိပိစမစိတ်တန်အောင်ပါဗျာဘာဖြစ်လို့ပါလဲအဲ့တော့ तू ကနံပါတ်4ပိစမစိတ်တိပုံရထားပါတယ်ဗျာဟုတ်တယ်အဲ့ဒါတွေကသိမှန်တယ်အဲ့ဒါဒကာကြီးပိစမစိတ်အနန္တရတန်အောင်လို့ပြောလိုက်မယ်ဆိုလို့ရှိရင်ဒကာကြီးကျုပ်ကအခုကလထိုင်ပေါ်ထိုင်းနေကလထိုင်ပေါ်ကနေချွန်းပြကြသွားနေတယ်ဟုတ်လားမှန်ပါဗျာဘာဖြစ်လဲဆိုလို့ရှိရင်အဲ့လောက်ပြောထားတာကိုမသိသေးဘူးဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒါစိတ်ပြက်စရာကောင်းသွားတာပေါ့ဗျာဟုတ်တယ်ဟုတ်လားမှန်ပါဗျာပစ္စည်းမစိတ်အကုန်လုံးအကုန်ကြံတာကိုဗျာဟုတ်တယ်မဟုတ်လားပစ္စည်းမစိတ်တိုင်အောင်ဘုန်းကြီးပြသက်ကတကယ်လို့မေ့ပြီးတော့မြတ်ဆိုပြီးလည်းပဲတကယ်ကြီးတို့ကသဘောပေါက်ဘုန်းကြီးတတိလွတ်သွားတာပေါ့ဟုတ်လားဒီသဘောပေါက်ပြန်ပြောမယ်ပေါ့အရာကအရတ္တမေဘင်္ဂခဏတမိကုဆိုတော့ရတ္တမက္ခဏပုဂ္ဂိုလ်ရတ္တမက္ခဏအနန္တရဘုမာစ၍ပိစိမစိတ်တိုင်အောင်ဖြစ်တဲ့စိတ်တို့၏
ခန္ဓာတရားသမင်္ဂုဆိုတော့ရတ္တပရဒံပုဂ္ဂိုလ်ရတ္တမရှိဝဋ္ဌံကိုပင်ကိုကောက်မယ်ရတ္တမရှိဝဋ္ဌံဤဘင်္ဂန္တသမင်္ဂုဆိုတော့အနာဂါမိဖလတံပုဂ္ဂိုလ်ဆိုတော့ဟိုကာကြီးကိုသွားအကုသိုလ်မချပဲမလေးတံကိုရလက်တံတော့သူဖြစ်ဟာအကုသိုလ်မချပဲမလေးတံရတော့ဟိုလူရိုးတော့ဆိုတဲ့အတိုင်းပဲအဆုံးစွန်သောအကုသိုလ်မှစရရတ္တမရှိဝဋ္ဌံတိုင်အောင်ရတ္တမေဤစရဩတိုင်းအနန္တဖြစ်သောအနုလုံးတံဖြစ်သောစိတ်ခဏတည်းဘင်္ဂန္တသမင်္ဂီဒါလေးကိုပြောချင်တာပြန်ပြောမယ်အဲ့တော့ဘုန်းကြီးပြောပြမယ်ဒီကကြီးရေဟိုကောက်တာရတ္တမေရှိဝဋ္ဌံဤဘင်္ဂန္တသမင်္ဂုဆိုတော့အနာဂါမိဖလတံပုဂ္ဂိုလ်ကကြည့်ပေါ့အကုသိုလ်မချပဲမလေးတံကိုရလက်တံတို့ဖြစ်ဟာအစောစောအကုသိုလ်မှစရရတ္တမေရှိဝဋ္ဌံအနန္တဖြစ်သောအနုလုံးတံဖြစ်တဲ့စိတ်တို့ဤဘင်္ဂန္တသမင်္ဂီတော့ဝိပိထုတ်ထားတော့ဘင်ဒီကကြီးဘင်ထုတ်ထားတာလို့မှတ်ခဲ့ဒီနံပါတ်1ကိုယတ္တစိတ္တအနန္တဧကမကပတိလဘိတံတိတတ္တစိတ္တဘင်ရဲ့ခင်လေးလို့ထုတ်ခဲ့တယ်ဒီကကြီးဟိုဒီမဲကရက်ကောက်ဆရာတော်ကြီးကကြံနာလေးကိုသိပြီးတော့ကောင်းတာဒီကကြီးဘင်္ဂနာသမီးဆိုရင်လည်းဒီမဲအကုသိုလ်တွေတော်တတ်ဘုန်းကြီးတို့ကဒီကကြီးဘုန်းကြီးထောက်ပြတာကိုအဆုံးတော့အကုသိုလ်လေးတွေ့လားတွေ့ပါတယ်ဗျာသုံးပါအဆုံးတော့အကုသိုလ်လေးကအကုသိုလ်အပြည့်ရှိတယ်တော့နော်ဒီထဲမှာဒီဘုန်းကြီးတို့ဒီမှာကသောတပတ္တိဖို့သကရာမိဖို့အနာဂါမိဖို့တို့ရဲ့ဘင်္ဂလည်းကြံနေတယ်ဘုန်းကြီးတို့ဟိုတော့ကောက်ခဲတော့ဥပ္ပဒေခဏကောက်ခဲ့တာလေဟုတ်တယ်မဟုတ်လားတင်ပါဗျာသူတို့ရဲ့ဘင်မကြံဘူးလားကြံပါတယ်ဗျာကြံတယ်ဒါကြောင့်မလို့ဘုန်းကြီးတို့အကုသိုလ်တော်တာအောဇန်တွေလောကိဝဗတ္တိန်တာအောဖို့သုံးခုတို့ဥပ္ပဒေခဏကြံနေတာဥပ္ပဒေခဏသမင်္ဂုဆိုတော့ဥပ္ပဒေခဏသမင်္ဂုဆိုတော့အဲ့တော့ဥပ္ပဒေခဏသမင်္ဂုဆိုတော့ပုဂ္ဂိုလ်ဒီတိုင်းပဲဒီတော့ဒီပုရုဇဉ်အမဂ္ဂတံသုံးအောက်ထံပုဂ္ဂိုလ်3ယောက်အဲ့တော့ခုဘုန်းကြီးတို့အဲ့ဒီမဲ့ပြန်ပြောမယ်ပေါ့အရတ္တမေရှိဝဋ္ဌံဤဘင်္ဂန္တသမင်္ဂုဆိုတော့အနာဂါမိဝရဏပုဂ္ဂိုလ်အကုသိုလ်မချပဲမလေးတံကိုရလက်တံတော့သူပြန်အဆုံးစွန်သောအကုသိုလ်မှစ၍အဆုံးစွန်သောအကုသိုလ်မှစ၍ဝဋ္ဌံဤရှိဝဋ္ဌံယနာပြုအနုလုံးတံအောင်ဖြစ်တဲ့စိတ်တို့ဤဘင်္ဂန္တသမင်္ဂီအကုသိုလ်စိတ်တော်ရတ္တအောဇန်တိလောကိဝပတ္တိန်တအဘုသုံးခုတို့၏ဥပ္ပဒေခဏသမင်္ဂုဆိုတော့ကျွတ်တော်ပုတိပုရုဇဉ်အမဂ္ဂတံသောအောက်ထံပုဂ္ဂိုလ်3ယောက်နောက်တစ်ခုလည်းကဲခါကွေးသောတာပန်ဖြစ်ပြီးမှအကုသိုလ်ချမ်းမှုကအဆုံးစွန်သောအကုသိုလ်မှစ၍အရတ္တမေရှိဝဋ္ဌံအနန္တဖြစ်သောအနုလုံးတရားဖြစ်သောစိတ်တွေဘင်္ဂန္တသမင်္ဂီအကုသိုလ်တဲ့ဒါကြီးရဘုန်းကြီးထောက်ပြတဲ့အကုသိုလ်လေးတွေတွေ့လားတွေ့ပါတယ်ဗျာအကုသိုလ်သောအကုသိုလ်ဒီကသောတာပန်ဖြစ်ပြီးမှလို့ပြောထားတဲ့အတွက်ကြောင့်မလို့အကုသိုလ်ကဒွရတ္တလို့မရတော့ဘူးရပါဘူးဒိဋ္ဌိဝိသေကိစ္စပဲပြီးဆိုအကုသိုလ်လို့တာမန်ညာသုံးရမယ်ဒီအောက်3ခုရဲ့အကုသိုလ်တွေအကုသိုလ်လို့ပဲသုံးရမယ်ဟုတ်လားဘာလို့လဲဆိုရင်ရှေ့ကဟိုအရိယာမက်တွေရပြီဆိုလို့ရှိရင်ဆံရအရိယာမက်တွေရပြီဆိုရင်အကုသိုလ်က12ခုလုံးကြီးတကကြီးအပြည့်ရှိသေးလားမရှိတော့ပါဘူးဗျာမရှိတော့ဘူးပေါ့မရှိတော့ဘူးအဲ့ဒါလိုတွေရှိတယ်အဲကြောင့်မလို့သောတာပန်ဖြစ်ပြီးမှအကုသိုလ်ချမ်းမှုကအဆုံးစွန်သောအကုသိုလ်မှစရတတ္တမေရှိဝဋ္ဌံယဟိုရောက်ဆရာတို့ရတော့ဘုန်းကြီးတို့ကျင်းပြီးတော့ဆွဲထားပါဘောဝဋ္ဌံအနုလုံးတိုင်အောင်ဆိုတာရှိတယ်ဝဋ္ဌံဤရှိအနုလုံးတိုင်အောင်အနန္တဖြစ်သောအနုလုံးတိုင်အောင်ဆိုတာပို့မှမှာတယ်ဆိုတော့ဘလို့ဖြစ်မှန်တာရွေးလို့မှတ်ထားလိုက်ကိုနှုတ်တိုးသလိုဆိုဟုတ်လားတရားကြီးဟုတ်လားမှန်ပါဗျာအဆုံးစွန်သောအကုသိုလ်မှစရတတ္တမေရှိဝဋ္ဌံဤရှိအနုလုံးတိုင်အောင်ဖြစ်သောစိတ်တို့ဤဘင်္ဂန္တသမင်္ဂီအကုသိုလ်ဆိုတာကဘုန်းကြီးတို့ခုနပြောပြီးသောတာပန်ပြီးမှဆိုအကုသိုလ်အပြည့်မကျန်တော့ဘူးတော့အောဇန်တေလောကုဝေဗရိဏအောက်ဖို့3ခုအောက်ဖို့လည်းဘုန်းကြီးတို့ကြည့်လိုက်ရသောတာပတ္တိဖို့တက္ကရာမိဘနာအောက်ဖို့3ခုလို့မကြံဘူးလားကြံပါတယ်ဗျာဟုတ်တယ်အကုသိုလ်အောဇန်တေလောကုဝေဗရိဏဆိုတော့ဘုန်းကြီးတို့ဒီမဲ့ဘောကဗျာဆိုတာပေါ့ဗျာဗျာကြီးဖြစ်လို့အကုသိုလ်လည်းဘုန်းကြီးတို့ဒီမဲ့ဆုံးတဲ့အကုသိုလ်လို့ရှိတယ်လို့ဒီဥစ္စာရနေတာဒါအကြံကိုထည့်ပြီးတော့ကောက်တာပြန်ပါဗျာအကြောင်ထက်ဒီဥစ္စာလေးကသိတဲ့ဘောပေါက်ဖို့နည်းနည်းခက်တဲ့ဘောဗျာပြောမယ်ဆိုလို့ရှိရင်ဝိပင်းကခက်တဲ့ဘောမှာဒီမှာရက်ကောက်ကလည်းမကြောင်ဆိုအဲ့လိုဟိုအနုလုံးမှာဟောပြီးကျန်တာတွေအကုန်လုံးထက်ကောက်လိုက်တာ။ဂိုင်ဘုန်းကြီးအပြည့်စုံပြောပဲပေါ့ဗျာဝိပင်းကပြည့်စုံတဲ့တန်တရားကျွန်းကအကမကတပင်ကကနေဒါဒါနံဓမ္မနှစ်ကဘင်းနေယတစိတ္တတနန္ဒအကမကပတိလဘိတန်တတစိတ္တတဘင်္ဂကနေဒေတံကုသလသတ္တမနာဥပေဇာတိအကုသလသတ္တမနာဥပေစိတ်တံဒီအဲတခါကြီးအဲ့ဝိပင်းလေးကိုဝိပင်းလေးထုတ်ကြည့်တာမှာပြည့်စနေတန်တရားကျွင်းကပြည့်စနေတန်တရားကျွင်းကဧကမေကတာဘင်္ဂခဏီရဟန္တာနာယ
Yata Saitata Anandara Ekameka Parilabitan Tata Saitata Bingakani Titan Subalata Damana Na Subalata Damana Ubitanti Akutalata Damana Ubitanti ဟုတ်ပြီအရာက Yaga အရတ္တမေဤဘင်္ဂခဏသမီးဟုဆိုတော့ Aratame Bingakana Tamiki Suato Aratame Katampo Aratame Kanara Puma Sayu Isima Saitan Al Pitaito Saitu Kanatia Tamiki Suato Arata Palatampo Aratame Isi Wara Bingakana Tamiki Suato Anagami Palatampo Akudo Machabe Melidan who Yalatan do Pia Atonto Akudo Zoma Sayu Aratame Isi Wara Aratame Isi Wara Isi Anuluntai Al Pitaito Saitu Bingakana Tamiki Akudo Saitwara Ta Awizan Dwi Loki Wibeb Atenga Apo Dongudo Obarekana Tamiki Suato Sutaito Tiabutu Zim Almekatampo Tong Yao Alpalatampo Tong Yao ဟောဒါကြီးဟောတော့တော့ပြိမတခါကြီးရတော့ကျန်တဲ့လူတွေလည်းဆွဲခေါ်တော့အားဖြင့်တခါကြီးအဲ့ဒါကာကြီးပြန်ဆိုပါအောင်ကာကြီးအကုသိုလ်မချပဲ Akudo Machabe Melidan who Yalatan do Pia Atonto Akudo Zoma Sayu Aratame Isi Wara Isi Anuluntai Al Pitaito Saitu Bingakana Tamiki Akudo Saitwara Ta Awizan Dwi Loki Viva Bate Ta Apo Tongudo Obarekana Tamiki Suato Sutaito Tiabutu Zin Almekatampo Tong Yao Alpalatampo Tong Yao ဟုတ်ပြီခါကွေး Otaban Piti Ma Akudo Samuga Atonto Akudo Zoma Sayu Aratame Isi Wara Isi Anuluntai Al Pitaito Saitu Bingakana Tamiki Akudo Awizan Dwi Loki Viva Bate Ta Apo Tongudo Obarekana Tamiki Suato Otapati Palatam Alemekatampo Neya Aleplatampo Neya ဟုတ်ပြီအဲ့ဒါလေးပြန်ဆိုပါအောင်ခါကွေး Otaban Pipi Ma Akudo Samuga Atonto Akudo Zoma Sayu Aratame Isi Wara Isi Anuluntai Al Pitaito Saitu Bingakana Tamiki Akudo Awizan Dwi Loki Viva Bate Ta Apo Tongudo Apo anaku Up အလဲ အောက်ဘက်တော့မအောက်ဘက်တော့ခုလုံးမယ် Tongudo Me Pare ပုဂ္ဂိုလ်ရောရမယ်ဆို Papa Tomba ဖဖတော့ခုပါလေဖဖတော့ခုဖဖတော့အောက်ဘက်တော့ခုဟုတ်တယ်အောက်ဘက်တော့ခု Apo Tongudo Obarekana Tamiki Suato Otapati Palatampo Alemekatampo Neya Aleplatampo Neya ခန်းငယ် Ragan Pipi Ma Akudo Samuga Atonto Akudo Zoma Sayu Aratame Isi Wara Isi Anuluntai Al Pitaito Saitu Bingakana Tamiki Akudo Awizan Dwi Loki Viva Bate Ta Sagrami Ko Anagami Puru Obarekana Tamiki Suato Sagrami Palatampo Anagami Bakatampo Anagami Palatampo နာဂဖြစ်ပြီးမှအနာဂဖြစ်ပြီးမှ Anaga Pipi Ma Akudo Samuga Atonto Akudo Zoma Sayu Aratame Isi Wara Isi Anuluntai Al Pitaito Saitu Bingakana Tamiki Akudo Awizan Dwi Loki Viva Bate Ta Anagami Puru Obarekana Tamiki Suato Anagami Palatampo ဒီရတဲ့သမဘောကိုစားခိုက် Yora Mabam Sakaito Yana Poko Ya ဟုတ်ပြီဒီကကြီးအဲ့ဒါကူဒီလိုရဖို့လို့အတွက်ကိုဒီကကြီးဟောပြရတာဒီမဲ့တော့ဇရာနဲ့ကောက်မယ်ဆိုရင်အတိအကျကောက်လို့ရသွားတယ်ဟိုသဘောလည်းတက်ဝင်ရမှာပေါ့ကိုင်းဒီကကြီးနှုတ်ဆက်လိုက်အောင်ပေါ့ဒီတစ်ခေါက်အကြံလေးဆိုပြဿနာတန်တရားကျွင်းကားဆိုအောင်ပေါ့ Yitane Tandia Jinga Aratame Bingakana Tamiki Suato Arata Megatampo Arata Meganara Puma Sayu Pisima Saitan Al Pitaito Saitu
နာတရားသမင်ကြီးသူအားသောအရတ္တပလတံပုကိုအရတ္တမေဤစီဝောရံသင်္ကခဏသမင်ကြီးသူအားသောအနာဂါမိပလတံပုကိုအကုသိုလ်မရှားပဲမလေးတံကိုရလတံသောသူအားအဆုံးစွန်သောအကုသိုလ်သောမသာယေအရတ္တမေဤစီဝောရံအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့သင်္ကခဏသမင်ကြီးအကုသိုလ်စိတ်သွားရာတာအဝိဇ္ဇံတွေလောကီကြီးရဲ့ဘာတိန်တာအဖို့သုံးခုတို့ဥပါဒကနာသမီးကြီးဆိုအားတော့တိတိုက်တော့တိယပုတုဖြင့်အမကတံပုဂ္ဂိုလ်3ယောက်အပလတံပုဂ္ဂိုလ်3ယောက်သောတာပန်ဖြစ်ပြီးမှအကုသိုလ်ရှားမှုကအဆုံးစွန်သောအကုသိုလ်သောမှသာ၍အရတ္တမေဤစေဝရံဤအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့သင်္ကခဏသမီးကြီးသင်္ကခဏသမီးကြီးအကုသိုလ်အဝိဇ္ဇံတွေလောကီကြီးရဲ့ဘာတိန်တာအဖို့သုံးခုတို့ဥပါဒကနာသမီးကြီးဆိုအားတော့သောတာပတိဖလတံပုဂ္ဂိုလ်အလယ်မကတံပုဂ္ဂိုလ်2ယောက်အလယ်လက်တံပုဂ္ဂိုလ်2ယောက်ရာဂံပိပိမာအကုသိုလ်ရှားမှုကအဆုံးစွန်သောအကုသိုလ်သောမှသာ၍အရတ္တမေဤစီဘောရာအနုဘုံတိုင်းအောင်ပြတိုက်သောစိတ်တို့ဤသင်္ကခဏသမင်အကုသိုလ်အဝိဇ္ဇံတွေလောကီရဲ့ဘာတိန်တာအရာမိကိုအနာဂါမိကိုတို့ဤဥပါဒကနာသမင်ကြီးဆိုအားတော့သဂရာမိဖလတံအနာဂါမိမကတံအနာဂါမိဖလတံပုကိုအနာဂါဖြစ်ပြီးမှအကုသိုလ်ချားမှုကအဆုံးစွန်သောအကုသိုလ်သောမှသာ၍အရတ္တမေဤစီဝောရံဤစီအနုလုံးကံအောင်တိုက်သောစိတ်တို့ဤဒေကခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီကြီးရဲ့ဘာတိန်တာအနာဂါမိဖို့တို့ဤဥပါဒကနာသမင်ကြီးဆိုအားတော့အနာဂါမိကံပုကိုယောရသမဘဝင်စားခိုက်တော့ယန္တာပုဂ္ဂိုလ်ယာဤ ဟုတ်သွားပြီတခါကြီးဥကျော်ထေရေကျန်တဲ့ဘုန်းကြီးတို့ရဲ့တခါကြီးတွေတခါမိုက်တွေလည်းအားလုံးပဲရတော့ပြီလို့မျှော်လင့်နေပေါ့လေဆိုရွလေးရိုးဝီပင်ရိုးအရာကောက်ကြရင်ရပြီပေါ့လေဒါကြောင့်မလို့တခါကြီးတို့ကတခါမိုက်တွေအကုန်လုံးပဲရတည်တန်အောင်ပဲဘုန်းကြီးတို့ကဒီနေ့ပဲကြောက်ချပြီးတော့ကိုပဲဟိုခဏခဏပြန်ဆိုရတယ်ပေါ့အဲ့တော့ဘုန်းကြီးတို့ရဲ့အခုတခါကြီးတွေတခါမိုက်တွေဟိုဘုန်းကြီးစီတက်တဲ့ပုံကိုယ်တွေကတော့ဒီဝုထုလေးကတော့အားလုံးကြားဘူးကြတယ်ပေါ့လေခဏခဏကြားဘူးကြတယ်အဲ့တော့ဘုန်းကြီးတို့ခုပြောမဲ့ဟူစားလေးကတော့အဘိဓမ္မာတရားချင်းရဲ့အကျိုးတစ်ခုပါတာပေါ့အဘိဓမ္မာတရားတွေရဲ့နာယုတ်တရားတွေဘုန်းကြီးတို့ကရင်းနဲ့ခဏခဏပြောရပေါ့လေခုအဘိဓမ္မာ9ကျမ်းရှိတယ်ဓမ္မသင်္ကတိဝိပင်ဓာတုကထာပုဂ္ဂလပညာကထာဝုထုယမိုက်ပဋ္ဌာန်းဆိုတဲ့ဗိဓမ္မာ9ကျမ်းဗိဓမ္မာ9ကျမ်းတွေကဘုန်းကြီးတို့အခုယမိုက်ကျမ်းထီအောင်ပေါ့အဓိကဘုရားရှင်ကိုယ်တော်မြတ်ကယုံနံကွဲဖို့လို့တော့ကိုဦးစားပေးခေါ်တာယုံနံကွဲဖို့လို့တော့ကိုဦးစားပေးခေါ်တဲ့အတွက်ကြောင့်မလို့အဲဒါကြောင့်ဟိုဘုန်းကြီးတို့အဖြစ်အပျက်တွေကဓာတ်ရိုက်ကြည့်မပါဘူးဥပ္ပဇန္တိဖြစ်ဆဲနိရောဇန္တိချုပ်ဆဲပေါ့အဲ့ဒီကနေတစ်ဆင့်ယူပြီးတော့သိရတာပေါ့လေဒါဖြစ်ဆဲဆိုရင်ဥပတ္တိရတယ်ချုပ်ဆဲဆိုလို့ရှိရင်ဘင်ရတယ်ဘင်ရောက်ရင်အဲ့ဒါကူကုံဆုံးသွားပြီအဲ့ဒီကစိတ်တဲ့ခန္ဓာတစ်ခုကုံဆုံးသွားပြီဘဝတစ်ခုဆိုလို့ရှိရင်လည်းပဲကုံဆုံးသွားပြီပေါ့လေဒီလိုတွေဘုန်းကြီးတို့သိရှိခွင့်ရတယ်ပေါ့အဲ့တော့ဘုန်းကြီးတို့ကယုံနာဓမ္မသင်္ခါရတရားတွေကိုပါပါလေးသိခွင့်ရဟိုတခါကြီးဥကျော်ထေဆိုလို့ရှိရင်ခုပြောလိုက်တာဆိုလို့ရှိရင်ခုဘုန်းကြီးဆိုခိုင်းတာနဲ့တခါကြီးတကယ်ကိုဆိုလို့ရသွားပြီတောင်ထိပ်တောင်တစ်ပြေးပြေးဘုန်းကြီးတရွေ့ခေါ်လာတာရောက်လာခဲ့ပြီပေါ့မှန်ပါပြီအဲ့တော့လည်းဘုန်းကြီးတို့ကကတ္တဗဘုရားရှင်လက်ထက်ကဒကာကြီးတွေဒကာမကြီးတွေဒီယုံနာအကြောင်းလေးနည်းနည်းလေးကြားဘူးတယ်ယုံနာအကြောင်းလေးပဲဒကာကြီးတို့လိုအတိအကျအသေးချာကြီးဆိုရပြောရကောက်ရတာမဟုတ်ဘူးအဲ့ဒါကိုနည်းနည်းလေးကြားဘူးခဲ့တယ်ပေါ့ကြားဘူးခဲ့တဲ့ပါရမီဒုတတ္တိဒုလေးကဘယ်တော့တောင်သူတို့ဘဝကိုပြည့်မြောက်ပေးလိုက်တယ်လေလို့ဆိုလို့ရှိရင်သူတို့ကအဲ့ဒီကတ္တဗဘုရားရှင်လက်ထက်ကကျိုးเจ้าနာအကြောင်းလေးတရားလေးတွေကိုအသင့်တရားလေးနာခဲ့ဘူးတာပဲရှိတယ်အဲ့ဒီအကျိုးကျေးဇူးကဘုန်းကြီးတို့ဟိုဒီဘုရားရှင်ရဲ့သာသနာကြတော့တောက်တိပြင်းနဲ့မနီမဝေးကျေးရွာကြီးမှာသွားပြီးတော့လူလားဖြစ်တယ်အဲ့တော့ဘုန်းကြီးတို့ကပฏิရူပဒေတာဝါဒဆိုတဲ့အရာဒေတာဆိုတာအမှန်တန်ရေးကြည့်တယ်ဒီကကြီးဘဝရဲ့တမ္ပတ္တိ14မျိုးဆိုတာကအခြေခံတော့အတ္တသမပဏိတိရှိဖို့ရေးကြည့်တယ်ဒီကကြီးဘာရေးကြည့်တော့အတ္တသမပဏိတိ
အတ္တသမပတိတိဆိုတဲ့ဟုတ်တယ်အဲ့ဒါအရေးကြီးဆုံးပဲအဲ့ဒါပြီးကြတော့မှဘုန်းကြီးတို့တပ္ပတုတ္ပနေတရားတို့ပဋိတုပတိတဝါဒတို့ပေါ့လေအဲ့ဒီကဥစ္စာတမ္ပတိ14မျိုးဆိုတော့ပဋိတုပတိတဝါဒဖြစ်ဖို့အရေးကြီးတယ်ပေါ့အတိတ်ကံပါလာမှလည်းပဲပဋိတုပတိတဝါဒဖြစ်တာတခါကြီးဥကြော်တွေတကယ်လို့များဟိုတိုးကြုံအောင်ရများရောက်နေမှာဆိုရင်ဒီဟာတွေသင်ရင်လည်းဆိုရင်တော့မှပဲဘယ်လိုကူတင်ဖို့လို့မလွယ်ဘူးဟုတ်တယ်မဟုတ်လားနောက်အတ္တသမပတိတိမရှိရင်လည်းမလွယ်ဘူးဟုတ်လားပုပ္ပိသကတ္တပုညတာမရှိရင်လည်းမလွယ်ဘူးပေါ့လေခုတမ္ပတိဆက်တွေနဲ့ပြည့်စုံပြီးတော့ခွန်ကြီးတို့ကုစားတွေသင်ခွင့်ရတယ်ခုလည်းပဲအဲ့ဒီခုနကကတ္တဗဘုရားရှင်လက်ထက်ကတရားလေးကိုရုပ်အကြောင်းနာအကြောင်းအနေငယ်မြနာယူခဲ့ဘူးတဲ့ကုသိုလ်လေးကဟောတာဝတိပြည့်မနီမဝေးမှာရွာကြီးကျွာမှာလာပြီးတော့လူလားဖြစ်တာသူ့နာမည်ကတော့ तू ကဒီအခြေခံတရားတရားတော်တော်ကောင်းတယ်ဗျ तू ကဘယ်လိုကောင်းတယ်လဲလို့ဆိုလို့ရှိရင် तू ကလေသမားဆိုတော့လေလောက်ရတာပေါ့လေသမားဆိုတော့လေလောက်တယ်ဆိုတော့ तू ကဥဖြားဖြားတနစ်တာရဲ့လုပ်ငန်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ဥဖြားဖြားလှူတဲ့အလေးကျင့်သူ့မှာရှိတယ်ဒါကြီးဥဖြားဖြားပဲတစ်ခါလှူတာပါလေ ဦးပြပြဟေး လှူတာ9ကလှူတာ တင်ပါဗျာ9က တနစ်ကို9ကလှူတာဒါကြောင့်ဥဖြားဖြားလှူတာ9ကလှူလို့အနည်းဆုံး9ကလှူလို့သူ့ကိုပင်ဆက်ခထာယကပုံနာလို့ဘယ်လိုခေါ်တာပေါ့ပင်ဆက်ခဆိုတာကပင်စအက်ကပင်စ9အက်ကကသူကဟိုဥဖြားဖြားပေါ့အဲ့ဒါဥဖြားဖြားဆိုတဲ့အဓိပ္ပာယ်ရတယ်အဲ့တော့ तू ကလေစလုပ်ပြီဆိုလို့ရှိရင်လည်းပဲဆွန့်ကတ်တယ်အဲ့ဒါကောက်တလင်းလုပ်ပြီဆိုလို့ရှိရင်လည်းပဲဆွန့်ကတ်တယ်ပုံပဲဆိုလို့ရှိရင်လည်းကောက်ရိုးတွေပုံပြီဆိုရင်လည်းပဲဆွန့်ချက်ကတ်တယ်ချက်တယ်တဲ့နောက်ကျတော့လည်းပဲထမင်းဥမှာလည်းစားဥစားပြားကိုလည်းလူတယ်ပေါ့လေအဲ့နောက်ကျကိုခွက်ထက်ရောက်ပြီးသားကိုပဲတစ်ဖက်လူကိုကျွေးတယ်ပေါ့လေကိုခွက်ထက်ရောက်ပြီးသားလည်းပဲအဲ့လိုဥဖြားဖြားကျွေးလို့ရှိတယ်ဘုန်းကြီးတို့ရဲ့အခုဒကာကြီးတွေဓမ္မကြီးတွေကိုစားမဲ့ထမင်းတွေရတယ်တစ်ဖက်လူကိုပေးတဲ့ယဉ်ကျေးမှုဆိုတာကဟိုဇွန်လင်းနဲ့ကော်ပြီးတော့ဥဖြားဖြားအနေနဲ့ကိုယ့်ရဲ့မြင့်တဲ့ပုဂ္ဂိုလ်မြတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဥဖြားဖြားလေးသူ့ထက်ထည့်ပြလိုက်တယ်ဆိုတာကဒါနလည်းဖြစ်တယ်လေးစားရလည်းရောက်တယ်အင်မတန်မကောင်းတာပေါ့လေအဲဒါကြောင့်မလို့ဒါကဒီပိစက္ခဒါယကပုံနာကြီးကနေပြီးတော့ဆင်းသက်လာတဲ့ဘုန်းကြီးတို့ရဲ့ထေရဝါဒယဉ်ကျေးမှုတစ်ခုဒကာကြီးဥကျော်တေကိုထမင်းကွက်တည်းကထမင်းလေးကိုကော်ပြီးတော့တခြားသောပုဂ္ဂိုလ်ရဲ့ထမင်းကွက်ထဲတော့ဟင်းကိုလည်းပဲအဲ့လိုပဲပေါ့လေကိုယ့်ရဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့ဟင်းကွက်တဲ့ထမင်းကွက်တဲ့ထည့်ပေးဦးတယ်မဟုတ်လားပြုတ်ပါတယ်ဗျာသွန်တော်ကတာတို့သွန်လောင်းတာတို့နောက်တခြားဟုတ်ပြီဒီကကြီးကိုထမင်းကွက်ထဲကကိုထမင်းကွက်ထဲဟင်းကွက်ထဲကနေပြီးထည့်ပေးတာအဲ့ဒီကဥစားကဘုန်းကြီးတို့ဒီဝတ္ထုကနေလာခဲ့ဆင်းသက်လာဂါကြီးတို့အကြောင်းလည်းမဟုတ်ဘူးဘုန်းကြီးတို့ရဲ့မြမယဉ်ကျေးမှုဆိုတာကအမနာမယဉ်ကျေးမှုအခိုင်အမာရှိတယ်ထေရဝါဒသာသနာပေါ်မှာမူတက်ပြီးကြတော့ဘုန်းကြီးတို့လာခဲ့တာအဲ့ဒါလိုလွယ်ရှိတယ်တဲ့ဒါကြောင့်မလို့ပြင်ဆက်ကတာကဘုံနာလို့အဲ့လိုတွေသူ့ခေါ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့အဲ့ဒါဒါကြီးတွေကလည်းသူတို့လည်းအလုတ်တွေနဲ့ဆိုတော့လေအလုတ်တွေနဲ့ဆိုတော့မအားဘူးပေါ့လေကရာဝတ္တတမ္ပါဒဟုကိစ္စများမြောင်လူတို့ပေါင်း၌ဆိုတဲ့အတိုင်းပဲလူလောကလို့ဆိုတာကဒကာကြီးတို့ကပညာသင်ခွင့်ရတယ်ဆိုတာအမှန်တမ်းကံကောင်းတာအဲ့ဒါကူဒီတက်ဒီရွယ်ထီအောင်အဲ့ဒါကူစာရည်သင်ခွင့်ရတယ်ဆိုတော့ဒကာကြီးတို့အမေအတိညာရဖို့လို့တော့ကိုဒကာ3ချက်လုံးလှတ်ထားတာအတိညာရဖို့လို့တော့ဒကာကြီးဒကာဘယ်နှချက်ပါလဲ3ချက်ပါဗျာဒကာ3ချက်ဒကာပေါက်3ပေါက်ဖွင့်ထားတာအတိညာရဖို့လို့ဆိုတာအတိညာရဖို့လို့ကဒကာကြီးဒကာ3ခုရှိတယ်မှန်ပါဗျာဒကာဦးကျော်ကြီးမှတ်မိလားအတိညာရဖို့လို့တကားဘယ်နှပေါက်ရှိတာပါလဲ3ပေါက်ရှိပါတယ်ဗျာတကားကြီး3ပေါက်တော့မေ့သွားပြီခွင်းပြောဘူးတယ်မေ့သွားပါပြီဗျာတကားကြီးမမေ့ရင်မမေ့တော့မကြည့်ဘူးပေါ့ဗျာတကားကြီးဟုတ်လားမှန်ပါဗျာဘာလဲဆိုလို့ရှိရင်တကားကြီးဦးကျော်ကြီးကလည်းအမေ့သားကိုမှန်ပါဗျာဟုတ်လားဗျာအားရည်တွေလွှမ်းသွားပြီဗျာဟုတ်ကဲ့ပေါ့ဗျာအဲ့တော့ခွင်းတို့ကအတိညာရဖို့လို့တော့ကိုတကား3ပေါက်ရှိတယ်တဲ့တကားကြီးဟုတ်လားတခါကြီးခဏတော့မှတ်ထားအောင်ပေါ့နဲ့ပြန်မေးရင်လည်းပဲနဲ့ပြန်ထပ်ပြောဦးမှာဟုတ်လားကြောင်းတိုက်ဆိုင်အတိညာရဖို့လို့တခါဘယ်နှပေါက်ပါလဲ3ပေါက်ပါဗျာ3ပေါက်ဟုတ်ပြီတခါကြီးရေသင်ယူခြင်းဖြင့်လည်းအတိညာကိုရစေတယ်နံပါတ်1ကပါပါလေသင်ယူခြင်းဖြင့်အတိညာရယူပါတယ်ဗျာသင်ယူခြင်းဖြင့်လည်းအတိညာကိုရစေတယ်နာယူခြင်းဖြင့်လည်းအတိညာကိုရစေတယ်နံပါတ်2ကပါပါလေနာယူခြင်းဖြင့်လည်းအတိညာကိုရယူပါတယ်ဗျာဟုတ်ပြီနံပါတ်1ကပါပါလေ
သင်ယူခြင်းဖြင့်အသိဉာဏ်ကိုရစေပါတယ်ဗျာ နံပါတ်2က နာယူခြင်းဖြင့်အသိဉာဏ်ကိုရစေပါတယ်ဗျာ ဟုတ်ပြီနံပါတ်3ကတော့ဘုန်းကြီးတို့ဖတ်ရှုခြင်းအပြင်လည်းအသိဉာဏ်ကိုရစေတယ်ပေါ့ဟုတ်လား တင်ပါဗျာ ဖတ်ရှုခြင်းအပြင်လည်းအသိဉာဏ်ကိုရစေတယ်ဆိုတော့ဒကာကြီးတို့မှဒီဒကာ3ချက်လုံးကိုဒီအသက်ဒီရွယ်မဲ့တချို့သောပုဂ္ဂိုလ်တွေဆိုလို့ချင်းအသိဉာဏ်ရဖို့လို့တော့ကိုတရားလည်းမနာဘူးစာလည်းမျက်စိမကောင်းလို့တဲ့စာလည်းမတင်တော့ဘူးနားလည်းမကောင်းတော့ဘူးဆိုတော့ဟောစာတွေတရားလည်းမနာတော့ဘူးစာလည်းမဖတ်တော့ဘူးဆိုတော့ဘာဘယ်သိဉာဏ်မှရကြမှာမဖြစ်ဘူးဒကာကြီးတို့မှကြည့်လိုက်အဲ့ဒါဘုန်းကြီးတို့ဒီသက်ဒီရွယ်တင်ကြခွင့်ရနေတာတဲ့အလွန်တရာကံကောင်းတယ်မကောင်းဘူးလား ဟုတ်ပါတယ်ဗျာ ကောင်းတယ်အဲ့ဒါကိုသင်ယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်ကိုတရားတွေနာတယ်ဘုန်းကြီးပြောတဲ့စကားတွေနားရတယ်နာယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်ဖတ်ခြင်းအပြင်လည်းပဲစာပေတွေကိုဖတ်ခြင်းအပြင်လည်းအသိဉာဏ်ကိုရစေတယ်ဆိုတော့ဒကာကြီးရေအသိဉာဏ်ရဖို့လို့တော့ဒကာဘယ်နှပေါက် 3 ပေါက်ပါဗျာ 3ပေါက်ဒကာကြီးတို့က3ပေါက်လုံးဖွင့်ထားတာဟုတ်လားဗျ တင်ပါဗျာ ကိုလည်းပဲခွန်ကြီးတို့ကြည့်လိုက်ဒကာကြီးတို့ကအမနာကံကောင်းတာကိုကြည့်လိုက်ဒကာကြီးတို့ဘုံမဲ့ဒကာကြီးတို့လိုသင်မှုတာမဟုတ်ဘူးအဲ့ဒါနဲ့တည်းနဲ့ဘုရားရှင်ကိုတော်မြတ်ကအော်တဲ့ဒီနေ့ဘု து ကိုချွတ်ရပါမလဲလို့ဘုရားရှင်ကကြည်တော်မူလိုက်တဲ့အခါမှာကြည်စမ်းတဲ့ဒီဒကာကြီးတွေကတည်းလဲလုံးနဲ့ပဲအိမ်လုံးနဲ့ပဲရှုပ်နေကြတယ်မိသားစုရေးနဲ့ပဲသူတို့ဟာတဲ့အလုပ်ရှုပ်နေကြတယ်သူတို့ကမလာရင်ငါတော့အိမ်ကိုသွားမှဖြစ်မယ်ပေါ့သူတို့ကမလာဘူးဆိုရင်ဘုရားရှင်ကဘယ်ကိုသွားမှာပါလဲ သူတို့အိမ်ကိုသွားမှာပါဗျာ အိမ်ကိုသွားမယ်ပေါ့ဘုရားရှင်ကိုတော်မြတ်ကတပိတ်ပိုက်ပြီးတော့သွားတာဒကာကြီးအခုလိုချိန်ကိုသွားတာအခုလိုချိန်တဲ့တော့နည်းနည်းနောက်ကြောက်မှာပေါ့ဗျာသွားတယ်ပေါ့အဲ့လိုသွားလိုက်ခါကြတော့အဲ့ဒါနဲ့တည်းသူတို့ကထမင်းစားနေတာပုံသားကြီးကတကားအပေါက်ကိုတကားပေါက်ကိုကြောပေးပြီးတော့စားနေတယ်ကိုတုံလုံးကြီးနဲ့ပေါ့ဒကာကြီးရဲ့ထမင်းစားရဆိုလည်းပဲချွေးတဲ့တန်နေတဲ့ရှင်းရှိမှာပေါ့ဒကာကြီးရဲ့ကိုတုံလုံးကြီးနဲ့စားနေတဲ့ပုံသားကြီးကိုလှိကြည့်ထားပေါ့ပုံနှင်းမကြီးကတကားဘက်ကိုလှည့်နေတာပုံနှင်းမကြီးကဒကာကြီးပုံနှင်းမကြီးဘယ်ဘက်ကိုလှည့်ပထားတာ ပုံနှင်းမကြီးကတကားဘက်ကိုလှည့်နေပါတယ်ဗျာ တကားဘက်ကိုလှည့်ဆိုရှင်ဆွန့်ရက်တဲ့ဘု து ကိုမြင်တော့ မြတ်စွာဘုရားကိုမြင်ပါတယ်ဗျာ မြတ်စွာဘုရားကိုမြင်တယ်မြတ်စွာဘုရားကိုမြင်တော့အဲ့ဒါကသူကထမင်းနေကြလိုက်တော့လည်းပဲထမင်းနေရလည်းပဲနှစ်ယောက်စာပဲချက်တော့ဒကာကြီးသူတို့ဒကာကြီးအဲ့ဒကာကြီးပြဆက်ကဒကာကြီးကလည်းဒကာကြီးတဲ့ပူရကြသူကလည်းပဲအားကောင်းမောင်းနိုင်ဆိုတော့ထမင်းနေရဇလုံးနဲ့အကုန်ထည့်ထားတာဆိုတော့အိုးထဲမှာမရှိတော့ဟုတ်လားအဲ့ဒကာမကြီးကလည်းအိုးထဲသူတို့စားနေတာအဲ့ဒါအိုးထဲမှာကအကောင်းအမွန်မရှိတော့ဘူးဆိုတော့ပြန်ချက်ရင်လည်းအချိန်ကလည်းမရဘူးဆိုတော့အဲ့ဒါနဲ့တည်းပုံတိုင်းကြီးကအောက်ဘလို့ဘလောင်းနဲ့စားနေတဲ့အချိန်ပေါ့လေဒကာမကြီးကဖះကိုလှမ်းပြီးတော့မျက်နှာမူရံနဲ့အတန်တိုးတိုးလေးပေါ့လေဗဒအမူရံလှမ်းပြရတာအရှင်ဘုရားကတော်ဆုံးမှာဘုရားပေါ့ဒီခုဗမာလူဆိုလို့ရှိရင်အတိစရတိဘန်းဒီပေါ့ဗျဆိုတော့အဲ့လိုလေးပြောလိုက်တာအဲ့လိုလေးဗဒကအမူရပြောလိုက်တာဒီအဖိုးကြီးပုံနာတိသွားမှာကြောက်လို့မလို့ဆိုတော့ဒကာကြီးဘုရားရှင်ကိုတော်မြတ်ကဘယ်လိုလုပ်ပြတယ်ဆိုရင်ခေါင်းရမ်းပြဒကာကြီးဘုရားရှင်ကိုတော်မြတ်ကဘယ်လိုလုပ်ပြတယ် ခေါင်းရမ်းပြပါတယ်ဗျာ ခေါင်းရမ်းပြတဲ့အဓိပ္ပာယ်ဒကာကြီးမရရင်မပြန်နိုင်ဘူးတဲ့ဘုရားရှင်ရဲ့အဓိပ္ပာယ်ရောလေဒကာကြီး မရရင်မပြန်မကြွဘူးဆိုတဲ့သဘောပါဗျာ ပြန်မရဘူးဘာမရရင်တော့ဒကာကြီး ဆုံးမရရင်ပါဗျာသူတို့လောင်းနေတယ် ဒကာကြီးဆုံးကကြံတဲ့အိမ်ဆုံးလိုက်ခံလို့ရတာပဲလေသူတို့တရားမရသေးတဲ့မြတ်ကလည်းဘလို့ငါဘုရားမပြဘူးတဲ့ဟုတ်လား မှန်ပါဗျာပြန်ပါမှန်ပါတယ်ဗျာ ဟုတ်တယ်မလားဒကာကြီးက မှန်ပါတယ်ဗျာသူတို့လူသားနဲ့ပြန်ပါဗျာသူတို့ကြီးမြောက်ခြင်း ဟိုဘုရားရှင်ကိုတော်မြတ်ကခေါင်းရမ်းပြတဲ့အဓိပ္ပာယ်သိပြီလားဒကာကြီး ပြန်ပါပြီသိပါပြီဗျာ ဘယ်လိုတတ်တော့ သူတို့တရားရစေခြင်းတို့မရဟိုဟာတရားဟောသိခြင်းတို့ပါဗျာမရရင်မ တရားသူတို့တရားမရသေးတဲ့မြတ်ကလည်းပေါ့လို့သူတို့တရားရဖို့လို့တော့ကိုလာခဲ့တာကိုဒကာကြီးကဟုတ်လား မှန်ပါဗျာမှန်ပါဗျာ အဲ့လိုဆိုတော့သူတို့တရားမရသေးတဲ့မြတ်ကလည်းပေါ့လို့ငါဘုရားဘာဖြစ်တော့ ပြန်မကြွဘူးပြန်မကြွ မ ဘူး ပြန်နိုင်ဘူးတဲ့ဒါကြောင့်မလို့ဘာလို့ပြရထားတာ ခေါင်းခါပြလိုက်ခေါင်းရမ်းပြလိုက် ခေါင်းရမ်းပြလိုက်တာအဲ့တော့ပုံလေးမှာခွတ်ကနေဆိုယူလိုက်တာပေါ့ဗျာဘုရားခေါင်းရမ်းပြတယ်ဆိုတော့ဟာတာဖြစ်ပြီးတော့သူစိတ်ထဲမှာမမြင်ဘူးဆိုတော့ခွတ်ကနေဆိုယူလိုက်တာပေါ့ဗျာအဲ့ဒါနဲ့ပုံသားကြီးကပလို့ပလုံးနဲ့သူ့ပုံလေးပါယူပြည့်တယ်ပြည့်တော့ပုံလေးမှာကြီးတဲ့ဘက်ကိုနောက်ပြန်ကြည့်တော့တမင်လေပြန်နဲ့ပြန်ကြည့်တယ်ဘုရားကိုတွားတယ်တော့ဟာကွာတဲ့မင်းနဲ့မင်းအဲ့လောက်ကြီးဆိုရတယ်လားဟိုကမင်းတကယ်လို့လူလောကမှာနေလို့စကြိုးတွေမဖြစ်မဲ့ပုဂ္ဂိုလ်กว่าတယ်မင်းအဲ့လိုလုပ်ရလားပေါ့ခင်ဘုရားရှင်ကိုတော်မြတ်ကတော့ဗာမရရင်တခါကြီး သူတို့တရားမရလို့ရှိရင်မပြန်ဘူးတဲ့ဟုတ်ပြီဘ
ဘုန်းကြီးလည်းတခါကြီးကိုတခါကြီးတို့စာမရောက်ဆိုဒီကဘယ်မှကုန်သွားနေဘူးဒါပဲထပ်ပြင်တယ်ဟုတ်ပါ မှန်ပါဗျာ တခါကြီးတို့စာမရသေးဘူးဆိုရင် ထပ်တင်ပေးဦးမှာထပ်တင် ထ နေ ပ်တ တော့ င်ထပ်တင်နေအောင်ပါဟုတ်တယ်မော်လားဗျ မှန်ပါ ဘာ ဗျာ ဖြစ်လို့ပါလဲတခါကြီး တပည့်တော်တို့စာရစေခြင်းပါဗျာ တခါကြီးတို့စာရောက်တင်တာမဟုတ်ဘူးလား မှန်ပါဗျာစာရစေခြင်း စာရောက်တင်တယ်ဆိုစာမရသေးဘူးဆိုလို့ရှိရင်ရှေ့ဆက်တော့လို့ရပါမလား မရပါဘူးဗျာ မရဘူးစာကကြားဘူးနားပါတင်တာမဟုတ်တအောင်ကိုတင်တာရအောင်ကိုတင်တယ်ဆိုတော့တခါကြီးတို့မရသေးတဲ့မြတ်ကလည်းဘာလို့ဖះခေါင်းရမ်းပြတယ်ဆိုကျုပ်ကလည်းရှေ့မသွားနိုင်ဘူး မှန်ပါဗျာ ဟုတ်လားတခါကြီး မှန်ပါဗျာ အေးအဲ့ဒါနဲ့တခါကြီးရေအဲ့ဒါနဲ့ဘုရားရှင်ကိုတော်မြတ်ကဘုရားရှင်ကိုတော်မြတ်စီကိုသူကနေအဲ့ဒါထမင်းစလုံးကြီးကင်သွားတာလက်ကလည်းပေးပွားလို့တခါကြီးရေ မှန်ပါဗျာ အရှင်ဘုရားတဲ့ဆုံးကတော့မကြံတော့ဘူးဗျာတဲ့ဒီထမင်းကွက်ထဲကဒီလိုအကြံလေးပဲကြံတော့တယ်အရှင်ဘုရားတဲ့ဖုံးပေးကောင်းသလားလောင်းလူမြတ်ရသေးသလားဘုရားတဲ့ဘုရားရှင်ကိုတော်မြတ်ကလည်းသူပေးပွားနေတဲ့ထမင်းတပန်းတစဒီနဲ့ပေါ့လေဘလို့ပလောင်းနဲ့ပေးနေတာကြီးနဲ့ဩတခါကြီးနဲ့ဘုန်းကြီးတို့လိုဘုရားတို့လိုငါတို့လိုပုဂ္ဂိုလ်အလူကံပုဂ္ဂိုလ်ဆိုတာကတဲ့ငါတို့လိုလူကံပုဂ္ဂိုလ်ဆိုတာကတဲ့စားကျွင်းကိုလည်းလူကောင်းတယ်တဲ့စားဥစားပြားကိုလည်းလူကောင်းပါတယ်ပြီးတော့ကြည်စံခုငါစားပြီးသားတောင်ဆိုလို့ရှိရင်တာမန်လူတောင်မှစားဖို့ခရင်တဲ့ကိစ္စတခုကြည်စံသူကစားမတဲ့ပေါ့ဟုတ်လားစားမတဲ့ဆိုတော့ဘုရားရှင်အဲ့လိုပြောလိုက်တဲ့စကားကိုသိနှိမ့်ချိုက်သွားတာကြည်စံအမြင့်ဆုံးသောပုဂ္ဂိုလ်ကအမြတ်ဆုံးသောပုဂ္ဂိုလ်ကဤကဲ့သို့ပြောနိုင်ပြီးခြင်းပေါ့တခါကြီးဆိုလို့ရှိရင်အဲ့ပုံတိုင်းစားတဲ့အကြံကိုတခါကြီးစားပါမလား မစားပါဘူးဗျာ ဘုန်းကြီးလည်းမစားဘူးဗျာအကျုပ်ကလည်းပဲ မှန်ပါဗျာ ကျုပ်လည်းမစားဘူးဖះမျိုးစားတာဟုတ်လား မှန်ပါဗျာ အဲ့ကြည့်လိုက်တခါကြီးတို့ဖះဘဝဆိုလို့လည်းအမှန်တန်သိခံရတာဟုတ်လားဗျ မှန်ပါတယ်ဗျာ အရှင်ဖះအဲ့လိုအိမ်မော်ကြောင်းဖះအိမ်မော်ကြောင်းဖះဒီတော့မေးစရာရှိတာအတော်ပဲပေါ့လေဆိုတော့တခါကြီးရေအိမ်မော်လည်းကြွလာပေါ့အရှင်ဖះတဲ့ဒီတော့အရှင်ဖះနဲ့တွေ့ရင်မေးမယ်ဆိုတော့စိတ်ထဲမှာကူးထားတယ်အခုတော့မေးဖို့လို့အခွင့်တက်လာပြီဖះတဲ့အေးပြောတကားတဲ့ပြောတကားဆိုတာကြတော့အေးအရှင်ဖះတဲ့ဒီတို့အရှင်ဘုရားရဲ့တပည့်တွေကိုဘိက္ခုလို့ခေါ်တယ်ယဟန်လို့ခေါ်တယ်ဆိုတော့ရှင်ဘုရားဘယ်လိုပုဂ္ဂိုလ်ယဟန်လို့ခေါ်တာလဲတဲ့ဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကဒီကကြီးပါရတိကပါဠိတော်မှာဆိုလို့ရှိရင်တော့ဘိက္ခုအမည်ရတဲ့ယဟန်၈မျိုးကိုဘုရားဝိနည်းပြည့်ညတ်ထားတာရှိတယ်ဘိက္ခုနေရ၃မျိုးဘိက္ခုဆိုတဲ့မျိုးသားယဟန်တွေက၅မျိုးဘိက္ခုဥပတံပရဆိုတဲ့ပင်စင်းယဟန်က၅ယဟန်ဘိက္ခုဆိုတဲ့အမည်ရတဲ့ဥစ္စာကဒီကကြီး၅မျိုးရှိတယ်အဲ့ဒါတခုမှမပြောဘူးဒါပေမဲ့လို့ तू ကအတိတ်ကပါလာတဲ့ तू ကပါရမီဒုတတ္တိဒုလေးကိုတူးဖော်ပြီးလိုက်တာအဲ့ဒါဘုန်းကြီးတို့ခုလူတွေပြောကြပါရောမင်းကွာအတိတ်ကအနာဟောင်းတွေကိုမတူးဆွနဲ့လို့မပြောဘူးလားတခါကြီး ပြောပါတယ်ဗျာ အနာဟောင်းနဲ့မတူးဆွရတာကုသိုလ်ကြတော့တူးဆွကောင်းတယ်တခါကြီးရဲ့ မှန်ပါဗျာ ဘာတော့တူးဆွကောင်းတယ် ကုသိုလ်တော့တူးဆွကောင်းပါတယ်ဗျာ ဟုတ်ပြီအတိတ်ကပါလာတဲ့ကုသိုလ်ကိုတူးဆွတော့အားဖြင့်သူပြောတဲ့စကားလေးတိုင်းပဲသူကနေတော့ဘုရားရှိခိုးတော်မြတ်ကသာဘတောနာမရူပသမေယတ္တနတ္တိမမာယိတံအတ္တတဇနာတောစတိတဝေဘိက္ခုတိဂုစတိဒီတရားလေးဟောလိုက်တာပေါ့ဟိုမြန်မာပြန်မယ်ဆိုရင်ဒါဟကပုဏ္ဏကြီးတဲ့အလုံးစုံဖြစ်သောနာယုတ်တရားအပေါင်းပါဆိုလို့ရှိရင်ငါဥစ္စာလို့ဆွဲယူခြင်းမရှိဘူးတဲ့အဲ့ဒါလို့ငါဥစ္စာကိုဆွဲယူခြင်းမရှိတော့ပုဂ္ဂိုလ်မှာဆိုလို့ရှိရင်တဲ့အဲ့ဒါကိုယုံနာဓမ္မသင်္ခါရတွေတနည်းအားဖြင့်ကိုယ့်ရဲ့ပစ္စည်းတွေကိုယ့်ရဲ့ယုံနာတွေခန္ဓာကိုယ်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးအတ္တဘောကြီးဆိုတဲ့ယုံနာတရားတွေပဲဖြစ်ဖြစ်ဘုန်းကြီးတို့ကိုယ်ပိုင်တဲ့ပစ္စည်းတွေပဲဖြစ်ဖြစ်ကုန်ချင်းပြည့်ချင်းတို့ရောက်တော့လဲပဲတဲ့မစိုးရင်တော့ဘူးတဲ့ဒီကရေးတဲ့အဲ့ဒါလို့မစိုးရင်ချင်းကိုဘိက္ခုလို့ခေါ်တာတဲ့ဘိက္ခုလို့ခေါ်တယ်ဆိုတော့ဟုတ်ပြီသားပဲပေါ့လေအဲ့တော့ဘုန်းကြီးတို့တောကကင်ဝေးနေနိုင်ရေးဆိုတဲ့အတိုင်းပဲတောကကင်ဝေးသွားတာဒီကကြီးဟိုဘုန်းကြီးတို့ကဒီမှာကဂါကြီးနံပါတ်ပါလေးဗျပါလေးဂါကြီးကပါလေး ခါကြီးကအနာဂံဖြစ်ပြီးမှအနာဂံဖြစ်ပြီးမှအခုဒီကံ ဟုတ်ပြီဒီကကြီးဒီကမိုက်တွေကဒီတရားကိုနိုင်တဲ့ဒီကကြီးဘုန်းကြီးတို့ရင်တော့ပြောသလိုပဲအဲ့ဒါပုထုဇဉ်ဘဝကနေသောတာပတ္တိမဲ့သောတာပတ္တိဘုဒ္ဓဂရဂါမိမဲ့ပကိုင်းကိုအနာဂါမိမဲ့အနာဂါမိကိုဘုရားအဲ့လိုခေါ်လိုက်တာအဲ့ဒါကိုအနာဂံဖြစ်မှစိုးရင်ခြင်းကင်းတာကြောက်ရွံ့ခြင်းကင်းတာအနာဂံမဖြစ်သေးသူတွေရဟန္တာမဖြစ်သေးသူတွေကြောက်ရွံ့ခြင်းဆိုတာရှိနေသေးတယ်တခါကြီးကဟုတ်လား မှန်ပါဗျာ အဲ့ဘုရားရှင်ကိုယ်တော်မြတ်ကဒီတရားလေးခေါ်လိုက်တာအရင်တော့အတိတ်တုန်းက
သူကနေတော့နန်ရုပ်အကြောင်းကိုဟောခဲ့ဘူးတဲ့တရားလေးကိုပဲပြန်တူးဖို့ပြီးတော့အဲ့ဒါလေးနဲ့ကိုပဲသူတို့ရဲ့အဲ့ဒါကိုသူတို့ရဲ့အကုသိုလ်တွေကိုဆေးကူပေးလိုက်တယ်တဲ့ဒီကကြီးကသုံးမဲ့သုံးဖို့ရသွားတယ်။ဘာရသွားတယ်ဒီကကြီး သုံးမဲ့သုံးဖို့ရပါတယ်ဗျာ သုံးမဲ့သုံးဖို့ရသွားတယ်တဲ့။ဘုန်းကြီးကအခုဒါလေးကိုပြောလိုက်တာကတော့ဘုန်းကြီးဒီကကြီးဘုန်းကြီးကနှစ်မျိုးဒီကကြီးတို့သိဖို့လို့အတွက်ကိုနှစ်မျိုးကဘာလဲဆိုလို့ရှိရင်တော့ဒီကကြီးတို့ကိုယုံနာအကြောင်းတရားလေးတွေကိုသတ္တဝဘုရားရှင်ရဲ့သာသနာမှာနည်းနည်းငယ်အနည်းငယ်များလေးကိုကြားနာဘူးတာဒီကကြီးတို့လိုအတိအကျအမိယာကြီးကိုတင်ကြားဘူးတာမဟုတ်ဘူးနာကြားဘူးတာအကျဉ်းချင်းနာကြားဘူးတာမဟုတ်ဘူးတခြင်းတစ်ခါနာကြားဘူးတာလေးကကိုဒီဘုရားရှင်ရဲ့သာသနာတော်ကြတော့ဘုရားရှင်ကိုယ်တော်တိုင်ကကိုပဲအိမ်ထီအောင်သွားပြီးတော့ကိုပဲသူတို့ကိုအရိယာဖြစ်အောင်သွားပြီးတော့မပို့ဆောင်ခဲ့ရဘူးလား ပို့ဆောင်ပါလေဗျာ ပို့ဆောင်ခဲ့တယ်ဒါကြောင့်မလို့ပါရမီတတ္တိတူတွေရှိဖို့လို့အရင်မကြည့်ဘူးလား ရှိပါတယ်ဗျာ အရေးကြီးတယ်ဒါကတခုကိုဘုရားရှင်ပြောတော်မူတဲ့စကားအတိုင်းပဲဘုရားရှင်ကကြည့်သူတို့ကိုတရားမရရင်မပြန်ဘူးဆိုတဲ့အဓိပ္ပာယ်နဲ့ခေါင်းရမ်းပြတယ်မဟုတ်လား မှန်ပါဗျာ ဟုတ်လေကျုပ်ကလည်းပဲတကယ်ကြီးတို့မရသေးတဲ့မြတ်ကာလပဲလို့ကျုပ်ကရအောင်ကုန်တင်ပြပါ တင်ပါဗျာ အဲ့လိုပြောတော့တကယ်ကြီးကျင့်တတ်တယ်မဟုတ်လား ကျင်းတတ်ပါတယ်ဗျာ ကျင့်တတ်စရာမကောင်းဘူးလား ကောင်းပါတယ်ဗျာ ဟုတ်ပြီတကယ်ကြီးရေအဲ့လိုဆိုတော့ဘုန်းကြီးတို့ခုနဥစားလေးကိုတော့ပြင်တကယ်ကြီးပြန်ကောက်မယ်ဆိုလို့ရှိရင်တကယ်ကြီးဘုန်းကြီးခုဒီဝတ္ထုကိုပြောတဲ့ဆန်နဲ့တကယ်ကြီးမေးလောက်ပြီဗျာနော်ခုနပြည့်စနေအကြံလေးကိုတကယ်ကြီးပြန်ကောက်လို့ရနိုင်နေလား ရပါတယ်ဗျာ ကိုင်းဆိုကြည့်တတ်မအောင်ဗျပြည့်စနေတန်တရားကျွင်းက ဒီတနေ့တန်တရားကျွင်းကမေကတာဘင်္ဂခေနီအရန္တာနာယတာစိတ်တာအနန္တရာဧကမေကံပရိလဝိတံတိတာစိတ်တာဘင်္ဂခေနီတေတံကုသလသဓမ္မာနာဥပိဇံတိအကုသလသဓမ္မာနာဥပိသိတံတိ အရာက အရာကအရတမေဤဘင်္ဂခဏသမင်ကုစုအားသောအရတမေကတံပုကိုအရတမေကနရရภูမသာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်တိုက်သောစိတ်တို့ဤခဏတရားသမင်ကုစုအားသောအရတဖလတံပုကိုအရတမေဤရှိဝောရံဤဘင်္ဂခဏသမင်ကုစုအားသောအနာဂါမိဖလတံပုကိုအကုသိုလ်မပြပဲမလေးတံကိုရလတံသောသူဖြစ်အားအဆုံးစွန်သောအကုသိုလ်သောမှသာ၍အရတမေဤရှိဝောရံဤရှိအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်စိတ် द्वार တာအဝိဇ္ဇံတွေလောကီဥပ္ပဘာတိန်တာအဖို့သုံးခုတို့ဤဥပ္ပါဒခဏသမင်ကြီးသူအားသောကျွတ်တိုက်သောတိယပုထုဇဉ်အမကတံပုဂ္ဂိုလ်3ယောက်အောပလတံပုဂ္ဂိုလ်3ယောက်သောတာပန်ဖြစ်ပြီးမှာအကုသိုလ်ချားမူကအဆုံးတုံသောအကုသိုလ်သောမှသာ၍အရတမေဤရှိဝောရံဤရှိအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်အကုသိုလ်အဝိဇ္ဇံတွေလောကီဝိပ္ပဘာတိန်တာအဖို့သုံးခုတို့ဤဥပါဒခဏသမင်ကြီးသူအားသောတာပတိအလတံပုဂ္ဂိုလ်အလေမကတံပုဂ္ဂိုလ်2ယောက်အလေပရတံပုဂ္ဂိုလ်2ယောက်အရာကံပိမာအကုသိုလ်ချားမူကအဆုံးသွန်သောအကုသိုလ်သောမှသာ၍အရတမေဤရှိဝောရံဤရှိအနုလုံးတိုင်အောင်ပိတိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိပ္ပဘာတိန်သာမဂရာမိကိုအနာဂါမိကိုတို့ဥပါဒခဏသမင်ကြီးစွာသောသရမိပလတံပုဂ္ဂိုလ်အနာဂါမိမေကတံအနာဂါမိပလတံပုဂ္ဂိုလ်အနာဂံပိမာအကုသိုလ်ချားမူကအဆုံးသွန်သောအကုသိုလ်သောမှသာ၍အရတမေဤေဝောရံဤအပြုတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤငကကနာသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိပ္ပဘာတိန်တာအနာဂါမိပုရိဤဥပါဒကနာသမင်ကြီးဆိုအားသောအနာဂါမိပလတံပုဂ္ဂိုလ်နိရောဓသမဘဝင်စားခိုက်သောယန္တာပုဂ္ဂိုလ်ကြောင့် ဟောပြီတကကြီးအဲ့လိုဆိုလို့ရှိရင်ဒါအခက်ဆုံးပဲအဲ့ဒီကောက်စားကိုတကကြီးဥပနဲ့ပင်ပြောင်းပြီးတော့ဆိုကြည့်တတ်မအောင်အကမကတဥပဒေကံတွေဒါဒါနာယတ္တစိတ္တတအနန္တရာအကမကပတိလေဝိတံဒီတတ္တစိတ္တတဥပဒေကံတွေလို့ပြန်ဆိုကြည့်တတ်မအောင်အကမကတ အကမေကတာဥပါဒေခေနီအရန္တာနာယတာစိတ်တာအနန္တရာအကမေကပရိလေဝိတံတိတာစိတ်တာဥပါဒေခေနီတေတံ ဟုတ်ပြီဒေတံကုသလသဓမ္မနာနိရောဇန္တိ နာနိယုဇန္တိအကုသလသဓမ္မနာနိယုဇိတံတိ
ဒီကကြီးအဲ့ဒါကိုတစ်ခုရရင်အကုန်လုံးရမသွားဘူးလား တင်ပါရပါတယ်ဗျာ ရသွားပြီဟုတ်ပြီဒီကကြီးအဲ့လိုစာတင်နေဆိုတော့အဲ့လိုတင်ရတယ်ဟုတ်ပြီဒါကတော့ဒီကကြီးကုသိုလ်အခက်ဆုံးဆိုတဲ့ကုသိုလ်မှုအကုသိုလ်မှုတွေကိုဒီကကြီးတို့ဒီမဲ့ကြောက်ချပြီးတော့ကိုဒီမဲ့ကုသိုလ်မှုအကုသိုလ်မှုတွေကို share ကိုတင်ပေးလိုက်တာဘာလို့လဲဆိုလို့ရှိရင်ဒီကရရင်ဘင်းတို့အကုန်လုံးရပြန်သားလွဲသွားပြီပေါ့ဟုတ်ပြီဒီကကြီးကြည့်မယ်ပေါ့ကိုဒီကကြီးအဗျာကတဖြစ်လက်တန်းကဒီကကြီးဒီဇာတ်မြေဘယ်လောက်ရှိတာပါလဲဒီကကြီးအဗျာကတဖြစ်လက်တန်းကလေ ဗျာကတာပြည့်တာဗျာကတာပြည့်တာတင်းနှစ်သုံးပါဗျာ ဟုတ်ပြီအဲ့တော့ဒီကကြီးဗျာကတဖြစ်လက်တန်းဆိုတာ1 2 3ဆိုပြီးကြကြတော့မှဖွင့်လို့ဗျာဆိုတော့အဲ့လိုရှိတာပေါ့ဟုတ်တယ်မလား တင်ပါဗျာ အဲ့တော့ဒီကကြီးအဲ့တော့ဗျာကတဖြစ်လက်တန်းဆို1 2 3ရတယ်ပေါ့ဗျာဆိုတော့ဟိုယတကုသလဓမ္မဥပ္ပဇန္တိယရတ္တမကဥပပဲရတယ်တတ္တဗျာကတဓမ္မဥပ္ပဇိတန္တိကဒီကကြီး1 2 3အကုန်ရတော့နှစ်ပုတ်ရတန်တရားပါလေ ညာလာအာမန္တာပါဗျာ ညာကအာမန္တာဆိုတော့အာမန္တာထုတ်ပြီးတော့မှတော့ခုနပြောခဲ့ပြီခုနဝိဝင်းတိုင်းပဲနှစ်ဖက်ရတော့လည်းပဲကုသလနာဥပ္ပါဒကဏီဒူသွားပြီဆိုတော့နုလောမမှာအာမန္တာပြီးတော့မှခုနတိုင်းထုံးမယ်ဟုတ်လားကိုင်းတကကြီးဆိုကြည့်မယ်ယတကုသလဓမ္မဥပ္ပဇန္တိ ယတာကုသလာဓမ္မဥပိသန္တိတာတာအဗျာကတာဓမ္မဥပိစိသန္တိဒီအာမန္တာယတဝပါဏအဗျာကတာဓမ္မဥပိစိသန္တိတာတာကုသလာဓမ္မဥပိသန္တိသဗ္ဗေတာစိတ်တာတာဘင်္ဂခေနိကုသလာဝိပယုတာစိတ်တာတာဥပါဒခေနိနိရောဓသမပါဏနာအတိညတတာနံတေတာအဗျာကတာဓမ္မဥပိစိသန္တိနောတတေတာကုသလာဓမ္မဥပိသန္တိကုသလာနာဥပါဒေခေနိတိသံအဗျာကတာသဓမ္မဥပိသိတံတိကုသလာသဓမ္မဥပိသံတိ ဟုတ်ပြီဒီကကြီးအဲ့အကုသိုလ်မှုဗျာကတမူလီကလည်းအကုသိုလ်နဲ့ဗျာကတပြောင်းယူလေးပဲဒီကကြီးဆိုမအောင် ယတာအကုသလာဓမ္မဥပိသံတိတာတာအဗျာကတာဓမ္မဥပိသိတံတိအာမန္တာယတဝပါဏအဗျာကတာဓမ္မဥပိသိတံတိတာတာကုသလာဓမ္မဥပိသံတိသဗ္ဗေတံစိတ်တာတာဘင်္ဂခေနိအကုသလာဝိတယုတာစိတ်တာတာဥပါဒေခေနိနိရောဓသမပါဏနာအတိညတတာနံတေသံအဗျာကတာဓမ္မဥပိစိတံတိနောတတေသံအကုသလာဓမ္မဥပိသံတိအကုသလာနာဥပါဒေခေနိတေသံအဗျာကတာသဓမ္မဥပိစိတံတိအကုသလာသဓမ္မဥပိသံတိ ဟုတ်ပြီဒီကကြီးကုသိုလ်မှုအကုသိုလ်အဗျာကတမူလီဆိုရင်ပြစ္ဆနေအနုလုံနှစ်ဖက်ရကပြစ္ဆုတ်ပါနံပါတ်1တိုင်းပဲအဲဒီအကုဗျာမှုဆိုရင်ပြစ္ဆုတ်ပါနံပါတ်2တိုင်းပဲနှစ်ဖက်ရကောက်မယ်ပေါ့ဟုတ်လားဒီကုသိုလ်မှုအဗျာကတမူလီအနုလုံမှာတစ်ဖက်ရကောက်မယ်ဆိုလို့ရှိရင်ဒီမဲ့ဒီကကြီးအဲကောက်တာကဒီတိုင်းပဲလွဲသွားပြီအပရိလောမပု္ပ္ပန်နဲ့တိုင်းထံပုရိယကပရိသန်နေမှာစယူပိစမစေအနန္တတောင်ဖြစ်တဲ့စိတ်တွေဘင်္ဂနတမေဂီသာတပိကစိတ်တဲ့ဘင်္ဂခဏီယကောက်တာဟုတ်အကုသိုလ်ကလည်းအပြည့်ဝိဘကိရိယာတော့လည်းအပြည့်ပဲပေါ့အဲ့တော့လည်းပဲအစ်စ်ကောက်တဲ့အခါကြလို့ရှိရင်ပေါ့အဲ့တင်းတဲ့သုံးလေးကိုပေါင်းကောက်တဲ့အခါကြလို့ရှိရင်အကုသိုလ်တွေတော့အာဇန်တွေအကုသိုလ်တွေတော့ဝိသတကိရိဝိသတို့ဥပဒံသမင်ကုဆိုကြရတော့တိဘုဒ္ဓဇင်အရိယပုဂ္ဂိုလ်ရှိရောပေါ့ဒီအောက်ဆုံးကဘုန်းကြီးတို့ဘဝမဆုံးသောသူဖြစ်ရင်ဘက်ကိုမရတဲ့တန်တော့ကိုဘုန်းကြီးရတယ်ကြီးပြင်ပေးထားတာဘဝမဆုံးသောသူဖြစ်လို့အဗျာကတမူလီဖြစ်လို့ဗာမူလီဖြစ်လို့တခါကြီး အဗျာကတမူလီဖြစ်လို့ပါဗျာ ဟုတ်ပြီဗျာကတမူလီဖြစ်တဲ့အတွက်ကြောင့်မလို့ခွင်းတို့ဘဝမှာဆုံးသေးသောသူဖြစ်အပ်ပဋိသန္ဓေမှာဆိုသုတိတောင်ဖြစ်တဲ့စိတ်တွေဘင်္ဂနာသမိကိအကုသိုလ်တွေတော့အောဇန်တွေလောကပတိန္ဒအဖို့တုံးကတိဥပဒေနဲ့သမိကုဆိုတော့မကျွတ်တဲ့သောပုထုဇဉ်အမကရသောအဝဋ္ဌပုဂ္ဂိုလ်3ရောက်နိညလည်းရဤပြစ္ဆုတ်ပါဓမ္မတိလည်းရဤပစ္စနိတန်တရားကျွန်းတော့နံပါတ်4ပစ္စမစိတသမိကိနာမယ်အဲဒီအကုပြာကြတော့အကုသိုလ်ပြောင်းမယ်ပေါ့ဟုတ်လားဗျာဟုတ်ပြီဒီကကြီးကိုကျွတ်တော့ပြီးဖို့လို့အချိန်ပြီးရောက်သွားပြီရှင်ဒီကကြီးဟုတ်လား ဗျာ ပြီးဖို့လို့အချိန်ရောက်သွား 9နာရီထိုးသေးပါဗျာ9နာရီထိုးဖို့6မိနစ် အော်ဟုတ်တယ်မပြီးသေးပါဘူးဗျာနော် ပြီးသေးပါဗျာ အော်9နိုင်ခွဲမှနော်ဟုတ်လား ကျမဗျာ အော်ကျုပ်ကဒီမဲ့ကျုပ်ကဟောမပြီးသွားတယ်လားတို့ခွဲကြိုက်တာတို့အောင်းမင်းနေကိုစားမချသေးဘူးပြီးမြတ်သွားတယ်လားတို့စိတ်ကဟောယူနေတာဟုတ်ပြီဓာကြီးဥကြော်ချေဟုတ်ပြီအဲ့လိုဆိုနည်းနည်းလေးဓာလေးပြီးတော့တယ်ဟုတ်လားဗျာအဲ့တော့ပြန်ပြောမယ်ဒီကုဗျာရဲ့နှစ်ဖက်ရကတခါကြီးကုသလနာဥပဒေကနေဆိုလို့ရှိရင်ဇာမက်နာ54ရဲ့ပိဿုပ္ပန်နံပါတ်1ဒီကကြီးကဘက်မှနဲ့လှမ်းမြင်ရတာ မြင်ပါတယ်ဗျာ
ဘယ်မှနဲ့လမ်းမြင်ရမယ် ကုသိုလ် အခုပြဆိုလို့ရှိရင်ပြစ္ဆုတ်ပန်နံပါတ်2ဒါပဲဒါကြောင့်မလို့ပြစ္ဆုတ်ပန်နံပါတ်2ဆိုရင်ဒါရမယ်လို့ဘုန်းကြီးပြောခဲ့ဦးတယ်ဒီကကြီး တင်ပါဗျာ ဟုတ်တယ်ဒီလိုသိခဲ့ရမယ်အဲ့တော့ဒီကကြီးပြန်ဆိုကြည့်အောင်လွယ်သွားပြီလွတ်ပြီးတော့လွယ်သွားပြီအနုတော်မအာမန္တာဘဆိုရင်ယတကုသလဓမ္မဥပ္ပဇန္တိ ယတာကုသလာဓမ္မဥပိသန္တိတတာအဗျာကတာဓမ္မဥပိသိသန္တိတိအာမန္တာယတဝပါဏအဗျာကတာဓမ္မဥပိသိသန္တိတတာကုသလာဓမ္မဥပိသန္တိတိသဗေတံစိတ်တာတာဘိကခေနိကုသလာဝိပယုတာစိတ်တာတာဥပါဒေခေနိယောရသမပါဏနာအတိညတတာနံတိတံအဗျာကတာဓမ္မဥပိသိသန္တိနောတတိတံကုသလာဓမ္မဥပိသန္တိကုသလာနာဥပါဒေကဏိတိသာဗျာကတာသဓမ္မဥပိသိတံတိကုသလာသဓမ္မဥပိသံတိ တခါကြီးဘုန်းကြီးပြောပြမယ်ကိုပတိလောမမှာယတဝပန္နာဗျာကတာဓမ္မဥပိစိတ်တန်တိဆိုတော့ပိစိမစေအနန္တရဓမ္မရတယ်တင်းနှစ်သုံးရတယ်လို့တခါကြီးကပြောခဲ့ဘူးလား ဒီမှာပြောပါ ရတယ်အဲ့ဒါကိုသဗ္ဗေတစိတ္တဘိင်္ဂခဏီကိုတခါကြီးအဲ့ဒီကနေမြေပေါ့တူတူပဲဟိုကြံတဲ့နေရာတွေမှာလည်းတခါကြီးအားလို့ရာခိုင်နှုန်းဖြစ်သဘောအဖြစ်ကြာစံတရားဖြစ်တူရတယ်တခါကြီးအကုန်လုံးပဲ ဒီမှာဗျာ အဲ့ဒီအကြောင်းအရာတွေကိုတခါကြီးကိုစာမျက်နှာအဲ့ဒီ60နဲ့1တို့20နဲ့1တို့စာမျက်နှာ19တို့21တို့စာမျက်နှာ19တို့မှာတခါကြီးဟိုသင်္ကာရမြင့်မှာလည်းအထက်ထအခါရေးခဲ့တယ်ပေါ့လေအတူတနည်းအားသဘောပေါက်ရင်အဲ့ဒီကဖြစ်တဲ့နေမြေကဘင်တွေကိုပဲဆိုတာဆိုတော့ဒီလိုမှပုဇ္ဇံတဲ့တဏိတံဘုံရေးရာကပရိတန်နေမှာဆိုရင်ပစ္စည်းမစိတ်အနန္တရတဲ့ဖြစ်တဲ့စိတ်တို့ဤဘင်္ဂနာသမင်ကြီးဘင်္ဂနာသမင်ကြီးဆိုတာကတပ်ပိစံစစ်တဲ့တပ်ဘင်္ဂခဏရဲ့အရာကိုကောက်တာအဲ့ဒီမှာဘုန်းတို့ကုသလဝိပယုတစိတ္တဥပ္ပါဒကနိဆိုတော့ကုသလဝိပယုတဆိုတော့အကုသိုလ်ဝိဘက်ခိရိယအပြည့်ရတာပေါ့လေဒီကပစ္စည်းမစိတ်အနန္တတံဆိုတော့ဟုတ်တယ်မဟုတ်လားကကြီး ဒီမှာဗျာ ဒါတော့ပရိလောမပု္ပ္ပံတဲ့တန်ထံဘုရားကပဋိတန်နေမဆိုင်ပစ္စည်းမဆိုင်အနန္တရတံဖြစ်တဲ့ဆိုစိတ်တွေဘင်္ဂနာသမင်ကြီးအကုသိုလ်စိတ်တော်တတ်ဝိပဿနာစတင်တာကိရိယာစေဝိသတို့ဤဥပ္ပါဒကနာသမင်ကြီးဥပ္ပါဒကနာသမင်ကြီးဆိုတော့ပေါ့ဟုတ်လားဆိုတော့ကျွတ်တော်တေဘုဒ္ဓဇင်ဆိုတော့အရိယပုဂ္ဂိုလ်ရှေ့ရောက်ရသွားဒီကကြီးဒီမဲ့ပစ္စည်းမဆိုင်အနန္တတံပုဂ္ဂိုလ်ပေါင်းကြည့်မယ်ဆိုတော့ဒီကကြီးဘာဖြစ်လို့မခွဲတာလဲဆိုလို့ရှိရင်ဒီဝိထိလေးချက်လုံးကိုဘာလို့ဆိုရတယ်လဲပေါင်းဆိုရတယ်ဆိုရင်အရာကွဲမှခွဲရတယ်အရာမကွဲရင်မခွဲရဘူးပေါင်းရတယ်တခါကြီးဘယ်လိုပါလဲ အရာကွဲမှသာလဲခွဲရပါတယ်အရာမကွဲလို့ရှိရင်ပေါင်းဆိုရပါတယ် ပေါင်းဆိုရပါတယ်ဟုတ်ပြီအဲ့တော့ပရိလောမဘုဇ္ဇံနဲ့တန်ထံဘုရားရာကပဋိတန်နေမစားရပစ္စည်းမစေအနန္တရတံဖြစ်တဲ့လို့စိတ်တို့ဤဘင်္ဂကနသမင်ကြီးအကုသတေဆိုတော်ရတဝိဝိသနေတဲ့ကိရိယာတိဝိသတို့ဤဥပ္ပါဒိဏသမင်ကြီးဆိုတော့ကျွတ်ထတော့ဒီဘုဒ္ဓဇင်အရိယပုဂ္ဂိုလ်ရှေ့ရောက်ကဲစကားကြီးဆိုကြည့်ရမအောင်ပတိလောမအဲ့ဒါတွေအဲ့လောက်ကိုဆိုကြည့်တော့ပတိလောမဘုဇ္ဇံနဲ့တန်ထံဘုရားရာက ပတိလောမဗုဒ္ဓနာတဏိကံဘုရားကပฏิသန္တိမသာပြီးပစ္စည်းမစိတ်အနန္တရတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအခုတို့စိတ်ဓာရတာဝိသစိတ်သာတိန်တာကရိယာစိတ်ဝိသားတို့ဤဥပါဒကနာသမင်ကြီးစွာသောကျွတ်တိုက်သောတိပိတိပင်အရိယာပုဂ္ဂိုလ်ရှိရောက် ဟုတ်ပြီဘောကဘုန်းကြီးရေးထားတယ်ဒီမှာဘောကမစွန်းသောသူဖြစ်ရင်တွေ့ရမှာလား တွေ့ပါတယ်ဗျာဘာမဆုံးသေးသောသူဖြစ်အားပฏิ ဟုတ်ပြီဆိုအောင်ဘောကမစွန်းသောသူဖြစ်ရင် ပฏิသန္တိမသာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအာဟုတုစိတ်ဓာရတာအာဝိသံတွေလောကီဝိဘဘာတိန်သာအဘုသုံးခုတို့ဤဥပါဒကနာသမင်ကြီးသူအားသောအကျွတ်ထိုက်သောပုဂ္ဂိုလ်ချင်းအာမကတံပုဂ္ဂိုလ်၃ယောက်အောပလကံပုဂ္ဂိုလ်၃ယောက်ယောရသမဘာဝင်စားကိုက်သောအနာဂံပုဂ္ဂိုလ်ယန္တာပုဂ္ဂိုလ်အတိညာတပုဂ္ဂိုလ်ရာဤ ဟုတ်ပြီကကြီးပစ္စုပန်နံပါတ်1လည်းရည် ပြစ္ဆုတ်ပါကုသိုလ်သိဧကဝိတာစေတသိက်အထတိန်တာတို့ဤဥပါဒကနာသမင်ကြီးသူအားသောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရတပလတန်ကျင်သောအရိယာပုဂ္ဂိုလ်9ယောက်လည်းရဤသံတရားကနောက်သာရဤအနိရောမှာ၎င်းနောက်သာရဤ နောက်တစ်ခေါက်ပြန်ပြောမယ်တကကြီးရေခုပတိလောမမယ်ဆိုလို့ရှိရင်ခုကုသိုလ်မူအကုသိုလ်မူတွေကုသိုလ်မူဗျာကတမူတွေတူတယ်လို့ပြောဘူးလား ပြောပါတယ်ဗျာ ဟုတ်ပြီတကကြီးတကယ်လို့အာဏာရမိုက်တက်မယ်အင်ဒီတက်ရမိုက်တက်ကုန်မယ်ဆိုစက္ကုမူမှာလည်းဒီတိုင်းပဲစက္ကုမူတစ်ခုလုံးဟာတယ်ပတိလောမမှာသဗ္ဗတံသောဒါနာမူကိုဒီမဲဝိပယုတနဲ့ကန့်တယ်ဟိုမအနဲ့ကမယ်
အာရှကုကနာဥပပု္ပ္ပံဒါနာပဲဟုတ်တယ်မလားအတူတူပဲ ပြပါ ဟိုသင်္ခါရကြီးမှကြလို့ရှိရင်လည်းပဲတပ်ပိစိတ်တဘင်္ဂခဏေမူကိုဒကာကြီးတကယ်လို့ကာယသင်္ခါရဆိုလို့ရှိရင်ဝိညာအတ္တပတ္တတိစိတ်တဥပဒေခဏေနိညာထက်မယ်အတူတူပဲဒကာကြီးရဲ့ဟုတ်လား ပြပါပြ အတူတူပဲသဘောတည်းပဲလေရခိုင်လို့ပြတူတာအဲ့တော့ဒီမှာဟိုနှစ်ဖက်ကကိုကုသလနာဥပဒေခဏလို့ဆိုသလိုပဲဟိုကြတော့လည်းပဲဟိုကာယသင်္ခါရရဲ့နာမည်ကိုစားကအတ္တပတ္တဆိုတော့အတ္တပတ္တဇာနာဥပဒေခဏလို့ခေါ်မှာသဘောအပြအကုန်တူတာဘာအဖြစ်တူတဲ့ဒကာကြီး သဘောအားဖြင့်အားလုံးပါ အကုန်လုံးတွေ့တယ်။ကံတကကြီးရဲ့အကုသိုလ်မအကုသိုလ်မူလေးကိုတကကြီးတစ်ခေါက်ခေါ်ပြီးတော့ကောက်ကြအောင်။ယတကုသလဓမ္မဥပ္ပဇန္တိကုပြယတကုသလဓမ္မ ယတကုသလာဓမ္မဥပိသံတိသတာအဗျာကတာဓမ္မဥပိသိတံတိအာမန္တာယတဝါပါဏအဗျာကတာဓမ္မဥပိသိတံတိသတာကုသလာဓမ္မဥပိသံတိသဗ္ဗေသံစိတ်တာတာဘင်္ဂခေတိကုသလာဝတိယတာစိတ်တာတာဥပါဒေခေတိနိရောဓသမပါဏနာအတ္တညတတာနာတိသာအဗျာကတာဓမ္မဥပိသိတံတိနောတတိသာကုသလာဓမ္မဥပိသံတိကုသလာနာဥပါဒေခေနိတေသာအဗျာကတာသဓမ္မဥပိသိတံတိကုသလာသဓမ္မဥပိသံတိပရိလောမပုပ္ပါ၌သဏိတံပုရိယကာအတိတန္တိမသာ၍ပစ္စည်းမသိအနန္တရတိုင်အောင်မိတိုက်သောစိတ်တို့ဤသင်္ခဏသမင်ကြီးအကုသိုလ်စိတ် द्वार တာဝိပသိသတိန်တာဣရိယစိတ်ဝိသာတို့ဥပါဒကနာသမင်ကြီးဟုဆိုအားတော်စိတ်တိုက်တော်တိယေတိတုသင်အရိယာပုဂ္ဂိုလ်ရှိရောက်ဝါမဆုံးသေးသောသူဖြစ်အားပရိသန္တိမသာ၍သူစီတိုင်အောင်စိတ်တိုက်တော်စိတ်တို့ဤသင်္ခဏမြေကနာသမင်ကြီးအခု ဒီမဲ့တော့ဘုန်းကြီးမဥကေလာပြတယ်တခါကြီးမမြောက်ထင်တယ်ဟောနော် မအေးငယ် presentation ကြီးဝင်နေပါတယ်မအေးငယ် ရတော့ အင်းငယ် ဘုန်းကြီးဒီမဲ့ကဟိုတခုပေါ်လာလို့မလို့ဘုန်းကြီးဥကေနှစ်တရမလားမသိဘူး အင်းငယ်ဘာတွေလုပ်နေလဲဟိုကလည်းပြတ်တယ် ဘုန်းကြီးโอเคနှိမ့်လည်းနှိမ့်ကြည့်လိုက်ဘုန်းကြီး ဟုတ် ဟိုကဖြစ်လို့ရှိရင်ပြန်ဝင်လိုက်ဘုန်းကြီးကြာ ကိုဟိုဘက်ကမပေါ်တော့ဘူးနော် အပြီး ဘု တော့ န်းကြီးပြောတာတော့ကြားတယ်ရုပ်တော့မပေါ်တာပဲ မအေးငယ်က presentation ဖြုတ်ရမှာမ तू ကဘာမှမလုပ်တတ်ဘူး အေးတော့ဘီအဲ့လိုဆိုလို့ရှိရင်ဘုန်းကြီးဒီဟိုဘက်ကပြန်သွားလိုက်မယ်နော်ဟုတ်လား တင်မပြဖုံဖုံပြောပါဗျာရတယ် ဘောဘူးလေဒီဘုန်းကြီးဇာမမြင်တော့မဟုတ်လား ဒီမှာမမြင်ရဗျာ ဟမ် မမြင်ရတော့ ပြန် အင်းငယ်ပြတ်တယ် မအေးငယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ stop presenting ဆိုပြီးတော့လုံးလိုက်ရမှာပေါ်လာလိမ့်မယ် တန်းနဲ့မဖွင့်ဘူး ဟိုရပါပြီဖေ။ မြင်ရမလားမသိ share ကိုနှိပ်လိုက်မိလို့ share ကိုနှိပ်လိုက်မိလို့ဖြစ်တယ် မြင်ရမလားဘိုင်းဘုန်းကြီးဇာမြင်ရမလား မမြင်ရသေးပါဘူး ခဏလေးဖြတ် မအေးငယ်အဲ့မှာ stop sharing ကိုရပြီရပြီ ရသွားတယ် ဘုန်းကြီးဇာမမြင်ရသေးဘူးလား မမြင်ရသေးပါဘူး မမြင်ရ ဟုတ်ပြီဘုန်းကြီး ရပြီဗျာ အချင်းပြားတော့မြင်ရပြီ ဆရာတို့ ဘုံကလည်းဝင်လိုက်တယ် ဟုတ်တယ် ဖုန်းကင်လိုက်တာတော့ sharing တော့လုပ်လိုက်တာနဲ့တူတယ် ပို့ဇာမြင် ရပြီဗျာ မြင်ရပြီပြန်လိုက် ရမြင် ဟုတ်ပြီအဲ့လိုဆိုလို့ရှိရင်အဲ့လိုပါပဲပေါ်ပြတာတော့ကဲဘောမစွန်းသောဖြစ်ရဆိုဒီမှာဘုန်းကြီးတို့ကြည်ထားတယ်ပြည်တိုင်းမှာသုတိတယ်အောင် ဘဝမဆုံးသေးသောသူဖြစ်အားပရိသန္တိမသာ၍သုတိတိုင်အောင်ပိတိုက်သောစိတ်တို့သင်္ခဏသမင်ကြီးအကု အဘိဓိကတ အကုသိုလ်စိတ် द्वार တာအဝိဇ္ဇံတွေလောကီဝိကေဘာတိန်တာအဖို့သုံးမှုတို့ဤဥပါဒကနာသမင်ကြီးဟုဆိုအားသောမကြွတိုက်ကျွတ်တိုက်သောပုထုဇဉ်အမကတံပုဂ္ဂိုလ်3ယောက်အပလတံပုဂ္ဂိုလ်3ယောက်ယောဓသမဘာဝင်စားကိုက်သောအနာဂါယန္တာပုဂ္ဂိုလ်အတ္တညတပုဂ္ဂိုလ်ယာဤပုဂ္ဂိုလ်စေဧကဝိတာစေတသိက်အတ္တတိန်ကားတို့ဤဥပါဒကနာသမင်ကြီးဟုဆိုအားသောပုထုဇဉ်ပုဂ္ဂိုလ်4ယောက်အရတ္တ
ဘလတန်ကျင်သောအရိယာပုဂ္ဂိုလ်9ယောက်လည်းရာဤတန်တရားကနောက်သားရာဤအနုလောမှာ၎င်းနောက်သားရာဤ ဟုတ်ပြီဒီကကြီးပြစ္ဆနိတန်တရားကျွန်းရတော့နံပါတ်4ပဲကျန်တော့တယ်အနုလိုမှာဟောပြီးကျန်တော့တရားဒီပြစ္ဆနိတစ်ဖက်ရအဲ့လိုဆိုတော့ဘုန်းကြီးတို့ခုဒီကုသိုလ်မှုဗျာကတမူလိမဲ့ဘသူကအရာကျေတာလဲဆိုလို့ရှိရင်အဗျာကတကအရာကျေတာဘသူကအရာကျေတာပါလေ ဗျာကတအရာကျင်ပါဗျာ ဗျာကတအရာကျေတယ်ဆိုလို့ရှိရင်ဗျာကတဖြစ်လက်တန်ကနံပါတ်3ထီအောင်မရတယ်ဆိုတော့4ကျန်တဲ့အတွက်ကြောင့်ပိစိမစိတ္တတမင်ကိနာလို့ပဲဆိုပြီးတော့တိစုတိတိတ္တစေတေပြင်စာတင်းတဲ့ပိစိမစိတ်ဤခဏတရတမင်ကုဆိုတော့အရတ္တပဋ္ဌာန်ပုဂ္ဂိုလ်ရည်လို့ဆိုမယ်တကယ်လို့နိရောဓဝါဒဆိုရင်ပိစိမစိတ်ကဥပ္ပတ္တိအောင်ကိုရမယ်ဆိုတော့ကောက်တဲ့ခါကျလို့ချင်းပိစိမစိတ်ကဥပ္ပတ္တအောင်ကိုကောက်မယ်ပိစိကကျန်တာကဘာကျန်မှလဲဆိုလို့ရှိရင်ပိစိမစိတ်တတ်ပင်ငယ်ခဏလို့ထုတ်ရမယ်တိစုတိတိတ္တစေတေပြင်စာတင်းတဲ့ပိစိမစိတ်ဤဘင်္ဂကနာတမင်ကုဆိုတော့ရတ္တပဋ္ဌာန်ပုဂ္ဂိုလ်ရည်လို့ဆိုရမယ်ချုပ်လက်တန်းကအဲ့ဥပ္ပကကြောင့်တိုးရမယ်လို့သဘောပေါက်ခဲ့။အဲဟောပြီဒီကကြီးဥကြောတည်းအကုသိုလ်မူဗျာကတမူလီကလည်းအဲ့ဒီမဲ့ဟိုပြောင်းလဲပြီးတော့ဆိုလိုက်မယ်ဆိုတော့ရပြီ။အဲဒီကကြီးခုနကလည်းဝီဘန်နဲ့ထုတ်ခဲ့ပြီဆိုတော့ကျတော့ဒီကကြီးပြန်ထုတ်တာမအောင်ယတအကုသလဓမ္မဥပ္ပဇန္တိ ယတာအကုသလဓမ္မဥပိသန္တိတတာအဗျာကတာဓမ္မဥပိသိတံတိတိအဘေတံအာမန္တာယသတုမပြယတာအကုသလဓမ္မဥပိသန္တိတတာအဗျာကတာဓမ္မဥပိသိတံတိတိအာမန္တာယတဝါပါနာအဗျာကတာဓမ္မဥပိသိတံတိတတာအကုသလဓမ္မဥပိသန္တိတိအဘေတံစိတ်တာတာဘင်္ဂခေနိအကုသလဝတ္တိယတာစိတ်တာတာဥပါဒေခေနိယောရသမပါဏာနာအတိညာတတ္တာနံတေတံအဗျာကတာဓမ္မဥပိသိတံတိနောတတေတံအကုသလဓမ္မဥပိသန္တိအကုသလနာဥပါဒေကဏိတေတံအဗျာကတာဓမ္မဥပိသိတံတိအကုသလဓမ္မဥပိသန္တိပရိလော အဘိပိလောမပု္ပ္ပဇာနဲ့တဏိဌာပုရိယက လောမပု္ပ္ပာနာတဏိဌာပုရိယကပတိတန္တိမသာယိ ပိစိမစိတ်ယနန္ဒတံ ပစ္စည်းမသိအနန္တရတိုင်အောင်ပြတတ်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးကုသိုလ်စိတ်ဝိပသိက္ခတေတာကရိယာဝိတာတို့ဤဥပါဒခဏသမင်ကြီးဆိုအားတော်တွတ်တိုက်တော်တိယပုတုပင်အရိယာပုဂ္ဂိုလ်ရှိရောက်ဝါမဆုံးသေးသောသူဖြစ်အားအတိတန်ဒီမသာ၍သုတိတိုင်အောင်ပြတိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအရတ္တမကျင်သော အရတ္တမကျင်သောကုသိုလ်စိတ်ဝိတာအဝိဇ္ဇံတွေလောကီဝိဘေဘာတိန်တာအဖို့သုံးခုတို့ဤဥပါရခဏသမင်ကြီးသူအားသောမကျွတ်တိုက်သောပုထုဇဉ်အမကတံပုဂ္ဂိုလ်၃ယောက်အပလတံပုဂ္ဂိုလ်၃ယောက်ယောဒသမဘဝင်စားကြသောအနာဂံယန္တာပုဂ္ဂိုလ်အတိညာတပုဂ္ဂိုလ်ယာဤအကုသိုလ် द्वार တာစေတသိက်တတဝိတာတို့ဤဥပါရခဏသမင်ကြီးသူအားသောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အပလတံပုဂ္ဂိုလ်၃ယောက်လည်းယာဤတန်တရားကနောက်သားယာဤအနုလောမှာ၎င်းနောက်သားယာဤ ဟောပြီဒီကကြီးကုကျော်တဲ့တော်တော်ကြီးချင်းနေကောင်းသွားပြီဒါဆိုလို့ချင်းဘုန်းကြီးတို့ဒီတရားကနဝါဒပြီးသွားပြီနောက်တော်ဝါဒသွားမယ်နောက်တော်ဝါဒကတိတ်ပြီးတော့လွယ်သွားပြီပေါ့တိတ်ပြီးတော့လွယ်သွားပြီဆိုတော့ဒီကကြီးကုကျော်တည်ကြည့်မယ်ဒီနာကိုသွားမယ်ဒီကကြီးဥပ္ပါဒရဲ့ဒီနာဥပ္ပါဒရဲ့ဒီနာဒီကကြီးဇေယျကိုအားစိုက်ကြည့်ထား မှန်ပါဗျာ ဒီနာဆိုလို့ရှိရင်ယတ္တကုသလဓမ္မပါပါလေးဒီကကြီး ဥပိသိက္ခပါဗျာ ဥပ္ပိစိတ်ဓာဆိုလို့ရှိရင်ဒီဇေယျမယ်ဘယ်တော့ရမလဲဒီကကြီး ဥပိသိက္ခဆိုအကုန်ဖြစ်ပူးကြပါမယ်ဗျာ အကုန်လုံးရ ကုသိုလ်အကုန်ဖြစ်ပူးကြပါ ဟုတ်ပြီယတ္တကုသလဓမ္မဥပ္ပိစိတ်ဓာဆိုတော့ဒီဘက်ကကိုမရဘူးလား ရပါတယ်ဗျာ ဟုတ်ပြီအကုန်လုံးရတဲ့ထဲကတတ္တအကုသလဓမ္မဥပ္ပိစိတ်တန်တိဆိုတော့အကုသလဘယ်လောက်ထိအောင်မလိုက်နိုင်တော့ တစ်ပဲလိုက်နိုင်ပါတယ်ဗျာ တစ်ပဲလိုက်နိုင်ဆိုရင်တစ်ဖက်ကဘာဖြစ်သွားလဲဒီကကြီး တစ်ဖက်ကဟိုပရိလောမတစ်ဖက်ရတော့အာမန္တာရောက်ပါ မဟုတ်လေပါမန္တဆိုတော့နှစ်ဖက်ကပေါ့ကိုဒီကကြီးဒီဇေယျကိုထောက်ကြည့်တာဒီကကြီးဘယ်မှမကြည့်နဲ့အာယုံတစ်ပတ်စိတ်မသွားနဲ့နားဆိုင်တဲ့တောင်ဒီဇေယျကိုထောက်ကြည့်တာ ဒီမှာ အတိတ်ဘက်ကအကုန်မရဘူး ရပါတယ်ဗျာတစ်သုံးလေး အဲ့ဒါဒီကကြီးဇေယျကိုကြည့်တာဘယ်မှမကြည့်နဲ့ဒီကကြီး ဒီမှာဗျာ
အဲ့ဒါကကြီးဘေးကိုမကြည့်နဲ့ဘုန်းကြီးပြောတဲ့အတိုင်းဘုန်းကြီးခေါ်တဲ့နောက်ကလည်းခက်အဲ့တော့အကုန်နဲ့ကဘုန်းကြီးတို့ကယတ္တကုသလဓမ္မဥပ္ပစိဋ္ဌဘာဥပ္ပစိဋ္ဌဖြစ်ဖြစ်နိရောဓစိဋ္ဌဖြစ်အကုန်လုံးမရဘူးလားရပါတယ်ဗျာအကုန်လုံးရတယ်အကုန်လုံးရတော့ဒီကကြီးကျုပ်ပြောလိုက်မယ်ဒီမဲ့အကုန်လုံးဒါကြီးရတယ်ဒီကကြီးဒါဒီအဝါကြီးကကုသိုလ်ပဲအတိတ်ကအကုန်လုံးရမှာဒီကကြီးဟုတ်ပြီဒီကကြီးခုအဲ့ထဲကဒီကကြီးခုအကုသလဓမ္မဥပ္ပစိဋ္ဌန်ဒီဆိုအကုသိုလ်ကဒီကကြီးဒီမဲ့ဒီပြစ်ပဲလိုက်နိုင်တယ်ဆိုတော့ခုဒီကကြီးခုအဲ့ဘုန်းကြီးဆွတ်ထားတိုက်တွေ့လားဒီကကြီးတွေ့ပါတယ်ဗျာအစိမ့်အဲ့တော့ခုဘုန်းကြီးအကုန်လုံးဝိုင်းထားတာကြီးကဘာနဲ့ဝိုင်းထားတာအဝါပါဗျာဝိုင်းထားတာခုတစ်ပကောကကန့်ထားတာပါတော့အစိမ့်ပါဗျာဟုတ်ပြီအစိမ့်အဲ့တော့1 3 4တို့ကဒီကကြီးခုတစ်ဖက်ရဖြစ်မနေဘူးလားမှန်ပါဗျာ1 3 4ကတစ်ဖက်ရပါတစ်ဖက်ရဖြစ်နေပြီဆိုလို့ရှိရင်အကမကတမကိနာဒန္တနာယတစိတ္တနာနာအကမကပိဒါမထောရမှာအဲ့ဆိုမှကောက်တော့လည်းပဲရတ္တမေခဏတည်းသမီးဆိုရတ္တမကရံပုဂ္ဂိုလ်ရတ္တမကနာကိုမဆိုင်ပြီးမှစိတ်တန်းအောင်ကောက်ရတ္တပရံပုဂ္ဂိုလ်ရတ္တမရှိဟောတံကောက်ကာကြီးခောက်ဝကန်းငယ်ကာကြီးကောက်အဲ့တစ်ဖက်ရရည်နောက်တစ်ဖက်ရရရင်တစ်ဖက်ရကြတော့လေဟိုနံပါတ်1ဒီတိုင်းပဲကောက်မယ်အဲ့တော့အဲ့ဒီကောက်စားကိုဟိုဒီကမကြီးဒေါက်တာဒေါ်နှစ်နှစ်ကဆိုကြည့်မယ်ခွင်းပြန်ပြောမယ်ဒီမကြီးအောင်ဆိုင်ထားအောင်ဒါပေမဲ့ဒေါ်နှစ်နှစ်ပါလားဒီမကြီးဒေါက်တာဒေါ်နှစ်နှစ်ပြပါရဲ့ဗျာဟုတ်ပြီပြန်ပြောမယ်ခွင်းပြောမယ်ဒီမကြီးခွင်းစရာကြီးခွင်းရေးထားတာဒီမကြီးဟိုခွင်းအတိတ်ဘက်ကဒုတိတ်ပဲဖြစ်ဖြစ်ကုသိုလ်တိတ်ပဲဖြစ်ဖြစ်အကုသိုလ်တိတ်ပဲဖြစ်ဖြစ်ဆိုတော့အတိတ်ဘက်ကအကုန်ရတာမတွေ့ဘူးတဲ့ဒီမကြီးပြပါရဲ့ဗျာခွင်းအဝိုင်းနဲ့ဝိုင်းတယ်မတွေ့ဘူးလားပြပါရဲ့ဗျာအတိတ်ဘက်ကအကုန်ရတာပဲဒီမှာဗျာအတိတ်ဘက်ကအကုန်ရဆိုညာနဲ့အဲ့လိုသိတာအဲ့အကုန်လုံးနဲ့မှတတ္တအကုသလဓမ္မဥပ္ပစိဋ္ဌန်ဒီဆိုလို့ရှိရင်အကုသိုလ်ကအဲ့1နဲ့3လေးတွေတစ်ပဲလိုက်နေတယ်တက်ကနှစ်ဖက်ရပေါ့ဘာလို့လဲဆိုလို့ရှိရင်ပြရတယ်လို့အကုသိုလ်လည်းဖြစ်တဲ့တိုင်ရတယ်2 3 4တို့ကတစ်ဖက်ရသွားပြီ2 3 4တို့ကတစ်ဖက်ရဖြစ်တဲ့အတွက်ကြောင့်မေကသမကိနာဟောကဖောင်းနေပြည်စီမှာပေါ့ရန္ဒနာဘယ်နှကိုတော့ဒီတိုင်းပဲယတစိတ္တအနန္တရဧကံပကပိလိဝေတန္တိတေယံကုသလသာကုသလမှာဥပ္ပေသိတံနောဇတိအကုသလမှာဥပ္ပေသိတံဒီဆိုတော့ဒီလိုဒီနာတွေရဲ့နှစ်ဖက်ရမှန်သမျှတွေဟာလေဘုန်းကြီးတို့မက္ကံဘူလီကလွဲပြီးကျန်တာတွေအားလုံးပဲတော့ဣတိရိတံလို့မှတ်ပေါ့နောက်တစ်ခေါက်ပြန်ပြောမယ်ဒီနာပုဂ္ဂလမှန်သမျှတွေရဲ့နှစ်ဖက်ရသည်ဒီနာနှစ်ဖက်ရတွေရဲ့ဝိပင်းကပါလေဒီမှာကြီးဒီနာနှစ်ဖက်ရအကုန်လုံးဘုန်းကြီးတို့နံပါတ်1ဟုတ်နှစ်ဖက်ရပဲမဟုတ်လေနှစ်ဖက်ရနံပါတ်1ရတယ်သို့တော့ဘာပဲရချင်တဲ့နေရာရဒီနာလို့ပုဂ္ဂလလို့တန်ကြရင်နှစ်ဖက်ရဒီဣတိရိတံလို့ထားတဲ့ခေါင်းထဲမှာတာဒီနာပုဂ္ဂလရဲ့ပြောဆိုလို့ရှင်ဘယ်ဒီနာပုဂ္ဂလဖြစ်ဖြစ်និရောဓရဲ့ဥပ္ပါဒရဲ့ဒီနာပုဂ္ဂလဖြစ်ဖြစ်និရောဓရဲ့ဒီနာပုဂ္ဂလဖြစ်ဖြစ်ဥပ္ပါဒនិရောဓရဲ့ဒီနာပုဂ္ဂလပဲဖြစ်ဖြစ်ခန္ဓာမှာဖြစ်ဖြစ်အာနာမှာဖြစ်ဓာတုမှာပဲဖြစ်ဖြစ်သစ္စာဆိုလို့ရှိရင်လည်းပဲကိုမေဃသစ္စာမူရိယဖြစ်ဒုက္ခသမုဒယအတူတူပဲဟုတ်ဗျာသစ္စာယံပိုက်ပဲဓမ္မသင်္ခါရယံပိုက်ပဲဖြစ်ဖြစ်ခုလိုဓမ္မယံပိုက်ဖြစ်အိန္ဒိယယံပိုက်ပဲဖြစ်ဖြစ်ဒီနာလို့တန်ကြလိုက်ရင်ခွင်းတို့တစ်ဖက်တည်းဟာနှစ်ဖက်ရသည်ခွင်းတို့ဘုန်းပြောဦးတဲ့ဗါလေတော့ဣတရေတံတေတံဣရိတံတေတံပါဗျာနှစ်ဖက်ရသည်ဣရိတံအဲ့လိုတန်တရားမှာအဲ့ဒါကူဒီနာတွဲမှာနာရရမှဆိုနှစ်ဖက်ရဒီနာတွဲမှာနာရရမှဆိုနှစ်ဖက်ရနာမရရင်တစ်ဖက်ဝင်အစင်မလိုက်ကြဒါပဲအဲ့လိုသိရမယ်ပေါ့ကိုင်းရဆိုလို့ရှိရင်ဘုန်းကြီးတို့ဒီကမိုက်ဒေါတာဒေါ်နှစ်နှစ်ကနေပြီးတော့ကိုင်းဆိုသားမအောင်ယတကုသလဓမ္မဥပ္ပစိဋ္ဌယတာကုသလဓမ္မဥပ္ပစိဋ္ဌတတ္တအကုသလဓမ္မဥပ္ပစိတ်တံတိအာမန္တာယတဝပါဏမဟုတ်ဘူးလေဒီမကြီးကယမိုက်ဆိုတာတဏိဌာန်အရာတွေကတန်တရားထုတ်ရတာလေတဏိဌာန်ကကိုတင်းအကုန်လုံးရနေပြီလေဒီမှာပြန်အကုန်လုံးရနေပြီဆိုတော့နှစ်တုံးလေးကိုတစ်ဖက်ရထုတ်ရမှာလေဟုတ်ပါမယ်ဗျာဟုတ်ပြီဟုတ်ပြီပြန်ဆုံးမယ်ပြန်ပူဆုံးမယ်ယတာကုသလဓမ္မဥပ္ပစိဋ္ဌတတ္တအကုသလဓမ္မဥပ္ပစိတ်တံတိ
တမင်ကြီး သမင်ကြီးနဲ့ တမင်ကြီးနံအရဟံဒါနံယတ္တာစိတ်တတ္တာအနန္တရာဧကမေကံပတိလဘိတံတိတေတံကုတလာ ကုသလဓမ္မ စိတ်ထာနောသတေတံအကုတလာဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုတလာသဓမ္မဥပ္ပစိတ်ထာအကုတလာသဓမ္မဥပ္ပစိတ်တံတိယတဝါပါဏအကုတလာဓမ္မဥပ္ပစိတ်တံတိတတ္တာကုတလာဓမ္မဥပ္ပစိတ်ထာအာမန္တာ ဟုတ်ပြီ။ဘာပြန်ဆိုပါအောင်ပြန်ပူဇော်ပါအောင် စိတ်ခတ် ယတာကုတလာဓမ္မဥပ္ပစိတ်ထာတတ္တာအကုတလာဓမ္မဥပ္ပစိတ်တံတိတိဧကမေကတမင်ကြီးနံအရဟံတာနံယတာစိတ်တတအနန္တရာဧကမေကံပတိလဘိတံတိတေတံကုတလာဓမ္မဥပ္ပစိတ်ထာနောသတေတံအကုတလာဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုတလာသဓမ္မဥပ္ပစိတ်ထာအကုတလာသဓမ္မဥပ္ပစိတ်တံယတဝါပါဏအကုတလာဓမ္မဥပ္ပစိတ်တံတိတတ္တာကုတလာဓမ္မဥပ္ပစိတ်ထာတိအာဒါ ။ဟုတ်ပြီပြန်ဆိုမယ်ဒီမကြီး။ယတကုသလဓမ္မဥပိစိတ်ထာ ယအကုတလာဓမ္မဥပ္ပစိတ်ထာတတ္တာအကုတလာဓမ္မဥပ္ပစိတ်တံတိတိဧကမေကတမင်ကြီးနံအရဟံတာနံယတာစိတ်တတအနန္တရာဧကမေကံပတိလဘိတံတိတေတံကုတလာသဓမ္မဥပ္ပစိတ်ထာနောသတေတံအကုတလာသဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုတလာသဓမ္မဥပ္ပစိတ်ထာအကုတလာသဓမ္မဥပ္ပစိတ်တံတိယတဝါပါဏအကုတလာဓမ္မဥပ္ပစိတ်တံတိတတ္တာကုတလာဓမ္မဥပ္ပစိတ်ထာတိအာ ။ဟုတ်ပြီဒီမကြီးနဲ့ဖွင့်လို့ဇေယျနဲ့ကောက်ရမယ်ဆိုတဲ့အဓိပ္ပာယ်ကြီးအခုပေါ်လာပြီဗျာ။အဲ့နဲ့မကောက်ဘူးဆိုရင်ဒီမကြီးတို့ကိုဇေယျရက်ကောက်ကလည်းတူပြီးဆိုတော့ထားကြဒီမကြီးတို့ဘယ်မှလိုက်ပါမှမသိတော့ဘူး။ဟုတ်လား။ ဒီမှာ အဲ့တော့ရတဲ့လူရတယ်မရတဲ့လူမရလို့ဆိုတော့ကွဲသွားပြီ။ဒါလည်းဆိုလို့ရှိရင်ရက်ကောက်ဆရာတို့ရတူပြီတဲ့သူကညွှန်လိုက်ပြီ။ခိုင်းဒီမကြီးကဘုန်းကြီးကောက်တာကိုကြည့်မယ်။ဒီနံပါတ်3အကမကသမင်ကိနာလို့ဆိုလိုက်တဲ့အတွက်ကြောင့်မလို့ဒီနုလောမပူဇံတဲ့တန်တန်ဖို့ရရာကဘုန်းကြီးဝမ်းပြတာလေးကဘာဝမ်းပြလို့ဒီမကြီး ဧကမေကတမင်ကြီးနံ ဟုတ်မဟုတ်ဘာဝမ်းပြတာ ရတမက် ဟုတ်ပြီအနုလောမပူဇံတဲ့တန်တန်ဖို့ရရာကရတ္တမိခဏတရားသမင်ကူဆိုတော့ရတ္တမက္ခဏပုဂ္ဂိုလ်ရတ္တမက္ခဏန္တာခုမသာပစ္စည်းမစိတ်တိုင်အောင်ဖြစ်တတ်သောစိတ်တို့၏ခဏတရားသမင်ကူဆိုတော့ရတ္တပရံပုဂ္ဂိုလ်ရတ္တမရှိဝေါတိုင်းတစ်ချက်လုံးကရတ္တမရှိဝေါတိုင်းဤခဏတရားသမင်ကူဆိုတော့အနာဂါမိဖလထံပုဂ္ဂိုလ်ကာကြီးကိုထောက်ဘယ်ဆုံးကာကြီးအကုသိုလ်မချဘဲမလေးတံကိုရလတန်တို့သူဖြင့်အဆုံးစွန်သောအကုသိုလ်မှစ၍ရတ္တမရှိဝေါတိုင်းအနန္တဖြစ်သောအနုလုံးတရားဖြစ်သောစိတ်တွေခဏတရားသမင်ကူဆိုတော့ကျွတ်တဲ့တိဝုတည်းအမဂရံပုဂ္ဂိုလ်တွင်အောက်ရံပုဂ္ဂိုလ်၃ယောက်စသဖြင့်အဲ့ဒါအောက်ဆုံးပဲကာကြီးချောင်သွားပြီးတော့ရဤလို့ဆိုမယ်ဟောနှစ်ဖက်ရကြတော့လည်းကာကြီးကိုထောက်အကုသိုလ်မချဘဲမလေးတံကိုရလတန်တို့သူဖြင့်အစမတဲ့တန္တရာမဆိုရအဆုံးသောအကုသိုလ်၏အနန္တတရားဖြစ်တဲ့စိတ်တို့၏ခဏတရားသမင်ကူဆိုတော့ကျွတ်တဲ့ပုထုဇဉ်ခါခွေထောက်တော်တော်ရင်မအကုသိုလ်ချမှုကအစမတဲ့တန္တရာမဆိုရအဆုံးသောအကုသိုလ်သော၏အနန္တတရားဖြစ်တဲ့စိတ်တွေခဏတရားသမင်ကူဆိုတော့ကျွတ်တဲ့ပုထုဇဉ်ပြီးတော့သောတာပတိမကတံသောတာပတိပဋ္ဌာန်ပုဂ္ဂိုလ်ခံငယ်ကာကြီးတိုင်းမဲ့သွားပေါ့မက်ကိုမရလဲတဲ့မကျွတ်တဲ့ပုထုဇဉ်ပုဂ္ဂိုလ်လေးရည်လို့ဆိုမယ်။ကိုင်းတကမကြီးဆိုအောင်ကောက်အောင်အနုလောမပု္ပ္ပံနဲ့တန်ဟိတံပုရိယာက ဓမ္မဗျာအနုလောမပု္ပ္ပာ၌တဏိဋ္ဌံပုဤအရာကအရတ္တမေဤခဏတရားသမင်ကြီးဟုဆိုအပ်သောရတ္တမေကတံပုဂ္ဂိုလ်ရတ္တမေကနန္ဒရภูမစာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရားသမင်ကြီးဟုဆိုအပ်သောအရတ္တပလတံပုဂ္ဂိုလ်ရတ္တမေဤရှေဝေါဒံဤခဏတရားသမင်ကြီးဟုဆိုအပ်သောအနာဂါမိပလတံပုဂ္ဂိုလ်ကာကြီးအကုသိုလ်မချပဲမဲလေးတံကိုရလတန်သောသူဖြစ်အဆုံးစွန်သောအကုသိုလ်ဇောမဆာ၍ရတ္တမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤခဏတရားသမင်ကြီးဆိုအပ်သောကျွတ်ထိုက်သောတိဟိတ်ပုထုဇဉ်အောက်မေကရံပုဂ္ဂိုလ်၃ယောက်အောက်ဖလတံပုဂ္ဂိုလ်၃ယောက်
သောတာပန်ဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်ဇောမစား၍အရတ္တမေဤရှေဝဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောသောတာပတ္တိဖလေတံအလေမက်ကရံပုဂ္ဂိုလ်နှင့်ရောက်အလေဖလေတံပုဂ္ဂိုလ်နှင့်ရောက်တဂရကံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်ဇောမစား၍ရတ္တမေဤရှေဝဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောတဂရဂာမိဖလေတံအနာဂာမိမေကတံအနာဂာမိဖလေတံပုဂ္ဂိုလ်နာဂံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်ဇောမစား၍ရတ္တမေဤဧဝဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောအနာဂာမိဖလေတံပုဂ္ဂိုလ်ယာဤဟုတ်ပြီကာကြီး ကာကြီးအကုသိုလ်မချပဲမလေးတံကိုရလတန်သောသူဖြစ်အစမဲ့ထင်တန်တရားမှစား၍အဆုံးစွန်သောအကုသိုလ်ဇောဤရှေအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောကျွတ်ထိုက်သောပုထုဇဉ်ခါခွေသောတာပန်ဖြစ်ပြီးမှအကုသိုလ်ချမှုကအစမဲ့ထင်တန်တရားမှစား၍အဆုံးစွန်သောအကုသိုလ်ဇောဤအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောကျွတ်ထိုက်သောပုထုဇဉ်သောတာပတ္တိမေကတံသောတာပတ္တိဖလတံပုဂ္ဂိုလ်ကဲတရာဂံဖြစ်ပြီးမှအကုသိုလ်ချမှုကအစမဲ့ထင်တန်တရားမှစား၍အဆုံးစွန်သောအကုသိုလ်ဇောဤရှေအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဆိုအပ်သောကျွတ်ထိုက်သောပုထုဇဉ်သောတာပတ္တိမေကတံသောတာပတ္တိမေကတံသောတာပတ္တိဖလတံတဂရဂာမိမေကတံတဂရဂာမိဖလတံပုဂ္ဂိုလ်နာဂံဖြစ်ပြီးမှအကုသိုလ်ချမှုကအစမဲ့ထင်တန်တရားမှစား၍အဆုံးသို့သောဤအနန္တရတိုင်အောင်ဖြစ်သောစိတ်တို့ခဏတရသမင်ကြီးဆိုအပ်သောကျွတ်ထိုက်သောသင်ကတံပုဂ္ဂိုလ်3ယောက်အောက်ကတံပုဂ္ဂိုလ်3ယောက်ကိုမရလက်တန်းသောမကျွတ်ထိုက်သောပုထုဇဉ်ပုဂ္ဂိုလ်ရဤပုဂ္ဂိုလ်လည်းရဤပုဂ္ဂိုလ်လည်းရဤတန်တရားကနာရဤအောက်သွားပြီဒီမှာကြီးရသွားပြီဟုတ်လားအဲ့တော့ဇာတ်နဲ့ရမှရတယ်ဇာတ်နဲ့မရရင်မရသေးဘူးပေါ့ဟုတ်လားအဲ့လိုရှိတယ်ဟုတ်ပြီဒီမှာကြီးတော်တော်သဘောပေါက်သွားပြီအဲ့တော့ခုပြည့်စုံနေကြတော့လည်းပဲအဲ့ဒါခုဘယ်လိုသိမလဲပေါ့ဘယ်လိုသိမလဲဆိုတဲ့ဥစ္စာကဘုန်းကြီးတို့ယတကုသလဓမ္မနာဥပိစိတ်ထယတအကုသလဓမ္မနာဥပိစိတ်တံတီတိဆိုရင်ဘာတို့မနော်ပစ္စနိကပစ္စည်းမယတကုသလဓမ္မယတကုသလဓမ္မနာဥပိသနာဥပိစိတ်ထနာဥပိစိတ်ထယတကုသလဓမ္မနာဥပိစိတ်ထတတအကုသလဓမ္မနာဥပိစိတ်တံတီတိဆိုရင်အထိပါဗျာအဲ့ဒါကဓမ္မကြီးကဘယ်လိုလုပ်ဓမ္မကြီးသိတာနတ်ထီလို့သိတဲ့ဥစ္စာကဘယ်လိုသိတာအောင်ဓမ္မကြီးသိတာဓမ္မကြီးသိတဲ့နေ့ကဓမ္မကြီးဘုန်းကြီးဟောပါဗျာပစ္စနိမှာနောက်ခွင်နေမှနတ်ထီပြတာဗျာရှေ့မှာဟုတ်ပြီတန်နေထပြန်ဆိုရင်ရှေ့တန်နေထတိတ်နေပြန်ဧကနတ်ထီပြဟုတ်ပြီတိတ်ကောင်းသွားတယ်ပေါ့ဗျာဒီတဲ့ကောင်းတဲ့စာလေးရှိသေးတယ်ပထမအနေနဲ့ဆိုဓမ္မကြီးသိရတာဟုတ်တယ်ရှေ့တန်နေထတိတ်နေပြန်ဧကနတ်ထီပြပေါ့ယတကုသလဓမ္မနာဥပိစိတတတအကုသလဓမ္မနာဥပိစိတံဒီနတ်ထီဒါကတော့ဘုန်းကြီးတို့သင်္ကေတနဲ့ရှေ့တန်နေထတိတ်နေပြန်ဧကနတ်ထီပြတကယ်အဲ့လောက်တဲ့အတိကရမနေရဘူးယတကုသလဓမ္မဥပိစိတတုံးကတရားအကုန်ရသွားပြီအတိပ္ပကအကုန်ရသွားပြီဒါကြောင့်မလို့ယတကုသလဓမ္မနာဥပိစိတတော့ကတရားမရှိတော့ဘူးအဲ့လောက်တိမှသူကအတိကဆုံးတာဟုတ်လားအတိအဲ့လိုတိမှအတိကအမှန်ဆုံးအတိကအလင်ဒီအဲ့ဒါမှအတိဆုံးအမှန်အတိဆုံးခုနဘုန်းကြီးတို့ကကြပြားလေးနဲ့သင်္ကေတမင်းနဲ့ရှစ်တန်လေးတန်တိတ်နေပြန်ဧကနတ်ထီပြအဲ့လိုလေးဆိုတာအမှန်စစ်ကဒီဥစ္စာကပြည်စုံတော့အတိမဟုတ်သေးဘူးဘာလို့လဲဆိုလို့ရှိရင်ဒါတဘာဝမဆိုင်သေးဘူးခုယတကုသလဓမ္မဥပိစိတတုံးကအတိပ္ပကအကုန်ရသွားဆိုတော့နတ်ဥပိစိတအတွက်တရားမကြံတော့ဘူးတရားမကြံတော့ဆိုနတ်ထီတန်ဋိဌာန်တရားရမရှိနတ်ထီပဲဘယ်လိုပဲဖြစ်ရမိုက်ဆိုတာတန်ဋိဌာန်ရမရှိရင်နတ်ထီပဲအဲ့ဒီအတိမျိုးနဲ့တိမှဓမ္မကြီးကအဲ့လောက်သိတာလဲကောင်းပါတယ်အဲ့လောက်သိဆိုမနေပါဘူးပြီးတော့မှကျတော့ပါဠိကတိဒီမှာဗျာအဲ့ပါဠိကတိကတော့ဓမ္မကြီးဒီပါဠိကတိကတော့စာမျက်နှာ50နဲ့ခွန်ပဲတကယ်ကြီးပြောခဲ့ပြီသားပါဠိကတိပုံသေးကောင်းနေဆိုတာကဘယ်တော့ပရိလောမရဲ့ပြည့်စုံတဲ့ပရိလောမရဲ့ပါဠိကတိခါအနုလောမတစ်ဖက်ရရဲ့2 3 4ပေါက်ဒီမဲ့ဆိုလို့ရှိရင်အဲ့ဒါပြန်ကောက်ရတာပဲအဲ့ပါဠိကတိပဲဒါပဲ
အဲ့တော့ခုတရားနဲ့မကြည့်ဘူးဘောမသိဆိုရင်တော့သွားပြီးအောင်တော့ပဲပေါ့လေကောက်ပြီးအောင်တော့ဘာမှမသိဘူးဟလာဟိုဒီညမိုက်ကတဘာဝတွေမသိဆိုရင်ပတ်ချလဲပြီးအောင်တော့ပေါ့ဟလားခုနတော့လည်းပဲဆိုရင်တို့ဒီအနုတော်လူတော်မှာတစ်ဖက်ရတော့အကမကသမီနာဒါဒါနာယတစိတတအနန္တအကမကပတိလပိတန်တီတို့ထုတ်ခဲ့တယ်ပြည့်စနစ်ကြတော့လည်းပဲအခုဆိုတော့ယတဝပါဏအကုသလဓမ္မအကုသလဓမ္မနာဥပိစိတန်တီတတအကုသလဓမ္မကုသလဓမ္မနာဥပိစိတတိဥပိစိတဒီဥပိစိတပါဠိကတိကဘယ်လိုကောက်မှာလဲခုနတော့နောက်ဥပိစိတတိဥပိစိတခုနနှစ်သုံးလေးပဲခုနတော့ဝိထုတ်ခဲ့တာပဲကောက်ရမယ်လို့ပြန်သိရမှာအဲ့တော့ခုနကဟိုအနုလုံးမတစ်ဖက်ရတော့အကမကယတအကမကသမကိနာဒါနာယတစိတတအနန္တအကမကပရိလဝိတန်ဒီဒေတာဆိုတဲ့ဝိပင်းကတခြားအိုက်ကဝိပင်းရာကောက်တစ်မျိုးလားပရိလောမမှာကကိုပြစ္ဆနိပရိလောမမှာကပါဠိကတိကတစ်မျိုးလားလို့ထင်နေလိမ့်မယ်အမှန်အဲ့ဒီပုံသေးကိုသိထားမှသာတင်တာတက်တာအဲ့ဒီပုံသေးတွေကိုမသိတဲ့ခါလာပါလုံးအတိနဲ့မကျေသေးတဲ့ခါလာပါလုံးပြန်မှန်းဆင်းရဲစွာဖြစ်နေလိမ့်မယ်ဒါကြောင့်မလို့အဲ့ဒီကောင်စာတွေကိုဘယ်လိုဆိုတာပုံသေးနည်းကိုခေါင်းထဲကိုရိုက်သွင်းထားအဲ့ဒီတဲ့ကိုင်ဒေါက်တာနှစ်ကပဲဆိုကြတာမှာနုလောမနတ်တီတွေဝိုင်းသိပြီဆိုကောင်းလိုက်တာယတကုသလဓမ္မယတာကုတလာဓမ္မနာဥပ္ပစိတ်ထာတတအကုတလာဓမ္မနာဥပ္ပစိတ်တံတိတိနတ္တိယတဝပါဏအကုတလာဓမ္မနာဥပ္ပစိတ်တံတိတတကုတလာဓမ္မနာဥပ္ပစိတ်ထာတိဥပ္ပစိတ်ထာဟုတ်ပြီပတိလောမပု္ပ္ပာ၌တဏိဋံပုရိယာကပတိလောမပု္ပ္ပာ၌တဏိဋံပုရိအယာကအရတမေဤရတမေဤဟိခဏတယသမင်ကြီးဥဆိုအပ်သောရတမေကတံပုဂ္ဂိုလ်ရတမေကနန္ဒရဘုမစာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတယသမင်ကြီးဥဆိုအပ်သောရတဖလထံပုဂ္ဂိုလ်ရတမေဤရှေဝေါဒံဤခဏတယသမင်ကြီးဥဆိုအပ်သောအနာဂါမိဖလထံပုဂ္ဂိုလ်သက်ဆိုကာကြီးအကုသိုလ်မလေးတံကိုရလက်တန်သောသူဖြစ်အဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောဖြစ်ထိုက်သောစိတ်တို့ဤခဏတယသမင်ကြီးဆိုအပ်သောကျွတ်ထိုက်သောတိဟိပုထုဇဉ်အောက်မဲ့ကရံပုဂ္ဂိုလ်3ယောက်အောက်ဖလထံပုဂ္ဂိုလ်3ယောက်သောအဘံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတယသမင်ကြီးဆိုအပ်သောသောတာပတ္တိဖလထံပုဂ္ဂိုလ်အလယ်မကရံပုဂ္ဂိုလ်2ယောက်အလယ်ဖလထံပုဂ္ဂိုလ်2ယောက်သောတဂရကံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတယသမင်ကြီးဆိုအပ်သောတဂရဖလထံပုဂ္ဂိုလ်အနာဂါမိမကရံပုဂ္ဂိုလ်အနာဂါမိဖလထံပုဂ္ဂိုလ်နာဂံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတယသမင်ကြီးဆိုအပ်သောအနာဂါမိပဋ္ဌာန်းပုဂ္ဂိုလ်ယဟုတ်ပြီဒီမှာကြီးအဲ့ဒါအဆင်ပြေသွားရောအဲ့တော့တန်တရားရမရှိလို့ဆိုအောင်မှာပေါ့နော်တန်တရားရမရှိတရားရယူလို့မှရမရှိဟုတ်လားရမရှိဟုတ်ဘာလို့နတ်တိကိုပင်ကောက်တာအဲ့ဒါပဲဟုတ်ပြီနောက်တစ်ခုတွားရအောင်ပေါ့နောက်တစ်ခုတွားရအောင်ဆိုတော့ဘယ်တော့ယတကုသလဓမ္မဥပ္ပေစိတ်ထာဆိုတော့ခွင်းတို့အကုန်လုံးရနေပြီဒီခါကျတော့ဗျာကတမူလီအဲ့ဒါနှစ်ပုတ်ရတန်တရားများကအမတာအဲ့ဒါထံဘက်ဘုကတစ်ဖက်ရတူကနှစ်ဖက်ပါတဲ့ထံဘက်ဘုကတစ်ဖက်ရတူကနှစ်ဖက်ပါတဏိဌာန်ကပုံမဲ့ဆိုလို့ရှိရင်ခွင်းတို့နှစ်ဖက်ရဖြစ်သွားတာပေါ့ဟုတ်လားအဲ့တော့ပြန်ပြောမယ်ပေါ့ခွင်းတို့အဲ့တော့ကိုယတကုသလဓမ္မဥပ္ပေစိတ်ထားဆိုတော့အတိဘကကုန်မရဘူးလားရပါတယ်ဗျာအတိဘကကုန်ရနေပြီတတ္တအဗျာကတဓမ္မဥပ္ပေစိတ်တန်တီလားဆိုလို့ရှိရင်အဗျာကတဘယ်လောက်ထိအောင်လိုက်နိုင်တယ်လဲလို့ဆိုလို့ရှိရင်ဒီမှာကြီးသူခွင်းတို့ကပိစမစိတ်ကအနန္တရထိအောင်မလိုက်နိုင်ဘူးလားပိစမစိတ်အနန္တရဒီမှာဗျာပိစမစိတ်ကအနန္တရထိအောင်လိုက်နိုင်တယ်ပေါ့ဒါကြောင့်မလို့ခွင်းတို့ကပိစမစိတ်ကအနန္တရတိုင်အောင်အဲ့ဒါကတစ်ဖက်ရဖြစ်သွားရောဟုတ်လားဖြစ်သွားရောဆိုတော့နှစ်ဖက်ရတော့ဣတိတေတံပဲ
business လူလုံးမတစ်ဖက်ရကတော့ဣတိတန်ပစ္စမစိတ်တသမင်ကြီးနာမယ်အဲ့တော့ကောက်တော့ဘုန်းကြီးတို့ကအစမတင်တန်တရာမဆိုင်ပစ္စမစိတ်အနန္တရတိုင်အောင်အဲ့ဉာဏ်ရှင်ရမယ်ပေါ့အဲ့တော့ပြန်ပြောမယ်ပေါ့လေပြန်ပြောမယ်အဲ့တော့ဘုန်းကြီးတို့ယတ္တကုသလဓမ္မဥပ္ပစိတ်အတိပ္ပကကုံရနေပြီတတ္တအဗျာကတဓမ္မဥပ္ပစိတ်တန်ဒီလားဆိုလို့ရှိရင်အကုန်လုံးနဲ့အဗျာကတဖြစ်တဲ့တန်ရတာကတင်းနေတုံရတော့ပစ္စမစိတ်သမင်ကြီးနာကတစ်ဖက်ရကျေစုဒီရသာစိတ္တိပစ္စတိနာပြောခဏတရသမင်ကြီးကတစ်ဖက်ရတော့ဣတိတန်ဒီဣတိတန်ကတင်းနေတော့ဆိုတော့ဘုန်းကြီးတို့အစမတင်တန်တရာမဆိုင်ပစ္စမစိတ်အနန္တရတိုင်အောင်ဖြစ်တဲ့သက္ကနာသမင်ကြီးဆိုတော့ကျွတ်တဲ့တော့ပုရုဇဉ်အရိယပုဂ္ဂိုလ်၈ယောက်မကုမရလက်တဲ့မကျွတ်တဲ့ပုရုဇဉ်ပုဂ္ဂိုလ်ကြီးရည်လို့ဆိုမယ်ပေါ့ဟောပြီဒီကကြီးဥကြောတိရဆိုကြည်တာမောရတာကုသရမဥပ္ပစိတ်ထယတာကုသလာဓမ္မဥပ္ပစိတ်တာတာဗျာကတာဓမ္မဥပ္ပစိတ်တံတိတိပစ္စည်းမစိတ်တသမင်ကြီးနံတေတံကုသလာဓမ္မဥပ္ပစိတ်တာနောသတေတံဗျာကတာဓမ္မဥပ္ပစိတ်တံဒီဣတရေတံတေတံကုသလာသဓမ္မဥပ္ပစိတ်တာဗျာကတာဓမ္မဥပ္ပစိတ်တာယတဝါပါနာဗျာကတာဓမ္မဥပ္ပစိတ်တံတိတာကုသလာဓမ္မဥပ္ပစိတ်တာတိအာမန္တာနုရောမပု္ပ္ပာ၌နုရောမပု္ပ္ပာ၌သာနိတာပုရိယာကတိဟိသုတိတေတာသာစေတသိက်ပြင်စတိန်သားတို့အနာတယသမင်ကြီးဟုဆိုအားသောအရတပလတံပုဂ္ဂိုလ်ယာဤအတမသင်္သံဃာမသာယပစ္စည်းမသိအနန္တရတိုင်အောင်စိတ်တိုက်သောစိတ်တို့ခဏတယသမင်ကြီးဟုဆိုအားသောကျွတ်တိုက်သောပုထုဇဉ်အရိယာပုဂ္ဂိုလ်ရှိရောက်လက်ကိုမရလက်တန်သောမကျွတ်တိုက်သောပုထုဇဉ်ပုဂ္ဂိုလ်လည်းယာဤသံတရားကနောက်သားယာဤပရိလောမှာ၎င်းနောက်သားယာဤဟောပြီဒီကကြီးပြည့်စုံတဲ့ဆက်ဆုံးပဲယတာကုသလာဓမ္မနာဥပ္ပစိတ်တာဗျာကတာဓမ္မနာဥပ္ပစိတ်တံတိနတ္တိယတဝါပါနာဗျာကတာဓမ္မနာဥပ္ပစိတ်တံတိတာကုသလာဓမ္မနာဥပ္ပစိတ်တာတိဥပ္ပစိတ်တာပိဋိလောမပု္ပ္ပာ၌တဏိဋ္ဌံပုရိယာမပု္ပ္ပာ၌တဏိဋ္ဌံပုရိယာကတိဟိသုတိဒေရာတာစေတသိက်ပိသတိန်သာတို့ခဏတယသမင်ကြီးဟုဆိုအားသောအရတပလတံပုဂ္ဂိုလ်ယာဤသံတရားမရှိအနုလောမရမရှိပရိလောမရမရှိအနုလောမရမရှိပါအနုလောမလည်းရမရှိအနုလောမလည်းရမရှိဟောပြီဒီကကြီးဥကြောထေခုဘုန်းကြီးပြောဗီဒီယိုဇာတ်လေးကိုစိုက်ကြည့်ထားတယ်လားဒီကကြီးဟုတ်လားပြန်ပါကြည့်ပါလေခင်ဗျဒီကဒါဥပ္ပါဒဝါဒရဲ့ဒီနာဥပ္ပါဒဝါဒရဲ့ပါလေဒီနာဟုတ်လားဒီကကြီးပြန်ပါဗျအဲ့တော့ဘုန်းကြီးတို့ကိုအကုပြားလည်းလုံးဝတူတယ်ဘာလို့လဲဆိုရင်အတိတ်ဘက်ကအကုန်ရတာချင်းတူလို့အဗျာကတကတော့ဒီနံပါတ်3ထီအောင်မလိုက်နေတာဟုတ်လားဒီကကြီးပြန်ပါဗျဟုတ်ပြီဒီကကြီးအာယုံလေးစိုက်တာဒီတစ်ခါကြရင်ဘုန်းကြီးကတခုပြောတော့မှဖြစ်တယ်ယတကုသလဓမ္မနိရောဓစိတ်ထဘယ်လောက်ရအောင်ဒီကကြီးယတကုသလဓမ္မနိရောဓစိတ်ထဆိုရင်ဟိုအတိပစ္စည်းမနိရောဓစိတ်ထဆိုလောက်တာတော့တင်းနှစ်သုံးလေးတင်းနှစ်သုံးဟိုကျန်တဲ့လူတွေကဝင်းထောက်ပါအောင်ဗျဝင်းထောက်ပါအောင်ယတကုသလဓမ္မနိရောဓစိတ်ထဆိုဘယ်လောက်ရကြရတော့တင်းနှစ်သုံးလေးပစ္စည်းမသိရဲ့ဥပါတိဟုတ်ပြီယတကုသလဓမ္မဥပါတိကျန်တဲ့လူတွေကလည်းပဲဘုန်းကြီးတို့ဖုန်းလေးဖွင့်ပြီးတော့ပြောကြည့်ရမှာအောင်ဗျယတကုသလဓမ္မနိရောဓစိတ်ထဆိုဘယ်လောက်ရလဲအကုန်ရပါတယ်ဖေ။အကုန်ရပါတယ်ဖေ။ခိုင်းဒီကကြီးသူကထောက်ပြနေပြီဒီကကြီးမသိသေးဘူးအကုန်ရတယ်အတိတ်ဘက်ကကုန်ရဒီကကြီးရပတ်ထက်မရောက်သေးဘူး။ဟုတ်တင်ပါဖေ။တင်ပါဖေ။ဒီကကြီးရပတ်ထက်မရောက်သေးဘူးဟုတ်လား။တင်ပါဖေ။ဟုတ်ပြီအတိတ်ဘက်ကကုန်ရဆိုတာကိုဒီကကြီးဟိုမှာသူဘေးကလူတွေဝင်းထောက်ခိုင်းတယ်ဒီကကြီးရပတ်ထက်ကူမှရောက်သွားတယ်။ဘုန်းကြီးချက်လက်သာမရောက်ဘူးကျန်တဲ့လူဝင်းထောက်လိုက်တော့မှဒီကကြီးရောက်သွားပြီ။ဟုတ်လား။တင်ပါဖေ။ဟုတ်ပြီ။ယတကုသလဓမ္မဥပ္ပစိတ်ထဖြစ်နိရောဓစိတ်ထဖြစ်တိဘက်ကကုန်ရတာလေဟုတ်လားဟုတ်ပြီခုနတကကြီးအဗျာကတာဓမ္မနိရောဓစိတ်တန်တရားမှာပြည့်စုံမစိတ်ကဥပတ္တိအောင်လိုက်နိုင်ပါကဲတကကျန်တဲ့ပုဂ္ဂိုလ်တွေကလည်းဖြည့်ကြည့်မယ်ဟိုဒီဇာတ်လေးကြည့်ထားကြအဲ့တော့ခုယတကုသလဓမ္မဥပ္ပစိတ်ထ
ဥပ္ပစေတာဆိုအကုန်မရဘူးနိရောဓစေတာဆိုတော့အကုန်မရဘူးလား ရပါတယ် ဒါကြတယ်နော်ဟုတ်ပြီအဲ့ဒီကတတ္တအဗျာကတဓမ္မနိရောဓစေတန်တိဆိုလို့ရှိရင်အဗျာကဓမ္မနိရောဓစေတန်တဲ့ရှေ့တူဥပ္ပတိုးရတယ်ဆိုလို့ရှိရင်ရှေ့ကပြစ္ဆမစိတ်ကဘယ်လေးကိုပြောပြီးတော့ပြစ္ဆမစိတ်ကဥပ္ပတေအောင်တိုးရတယ်ဆိုရင်ဘယ်လိုထုတ်ကြမလဲဘယ်လိုဝင်ထုတ်မလဲဖြစ်ပြီလားဖြစ်ကြည့်သမောင်း မစိတ်တာတာပစ္စမစိတ်တာ မစိတ်တတာပင်ခဲ့ခင် ဟုတ်ပါ ဟုတ်ဘူး ဘယ်လိုလွတ်ထွက်ကြမလဲပြောသမောင်းကဲ ပစ္စမစိတ်တာတာ ဖြစ်ကြပါရတာရှိပါတယ်ဖြစ်ကြသမောင်း ဒီမစိတ်တတာပင်ခဲ့ခင်နေတာဗျာ ဟုတ်ပြီနှစ်ဖက်ရတော့ ဒီမစိတ်တတာပင်ခဲ့ခင် နှစ်ဖက်ရတော့ ဣတရီဘယ်ရကြတော့ဣတရီတာနဲ့ပဲ ပြောခဲ့ပြီလေဣတိရမစင်စားကြတယ်လေကဲအဲ့လိုဆိုလို့ရှိရင်အဲ့ဒီကောက်မှဆိုလို့ရှိရင်ဘယ်လိုကောက်မလဲ စိတ်တတာပင်ခဲ့ခင် ပစ္စမစိတ်တာသူတိစိတ်ဒီသူတိဒေတာတာစိတ်စိတ်ဒီစားတင်တာလို့ ဒီစားတေတာတို့ဒီကခဏတမေကေဥဆိုအပ်တော့ရတာဖလက်ချဖို့ ဟုတ်ပြီတခါယူကြော့သေး ဒီမှာဗျာ တခါကြီးဘုန်းကြီးခေါ်တာတခါကြီးသိမ့်မလိုက်နိုင်ဘူးဖြစ်နေဖွားကနားနေသေးတယ်ဟုတ်လား ဒီမှာဗျာ အဲ့တော့တခါကြီးဘုန်းကြီးခေါ်တာတကယ်မလိုက်နိုင်ဘူးတခါကြီးကဒီနေ့ထွတ်နေလေးဖြစ်နေတယ်ဘွားကိုကြားနေတာတခါကြီး ဒီမှာ ဒီ ဗျာ ဘက်ကအကုန်ရောက်ရင်ဘတ်ထက်မရောက်သေးဘူးဖြစ်နေတယ် ဒီမှာ အဲ့ ဗျာ တော့ယတကုသလဓမ္မနိရောဇိတတတအကုတတအဗျာကတဓမ္မနိရောဇိတံတိတိဆိုလို့ရှိရင်ပိစိမစိတ်တတဥပ္ပါဒခဏေပိစိမစိတ်တတဘင်္ဂခဏေတိတံဘင်္ဂခဏေတိတံလို့ထောက်အောင်မယ်တစ်ဖက်ကတော့ဣတိတံကောင်းမယ်ဆိုရင်ဒီကကြီးပြောကြည့်တယ်လို့ကောင်းပါတိစုတိတေတတစိတေတေပိစိပိစိမစိတ်ဘင်္ဂခဏတိဆိုတော့ဟုတ်လား ပါဗျာ ပိစိမစိတ်ဘင်္ဂခဏတိကုဆိုတော့ရတ္တပရဒံပုဂ္ဂိုလ်ရည်တစ်ဖက်ကကောင်းမယ်တကကြီးသမထင်တန္တရာမစာရွေတော့ကြောက်ကောင်းတယ်တကကြီး ဥပတိုင်ပစ္စမ မ စိတ် သန္တရာမဆိုင်ဘယ်တော့ကြောင်ကောက်မလို့ ပစ္စမစိတ်ဥပတိုင်အောင်ဖြစ်မှာပါ မှန်ပြီဒီကကြီးအဲ့ဒါတော့မှန်လိုက်တဏ္ဍကုံတူပြီဒါကြီးဒီကကြီးကိုချုပ်ခေါ်လာလိုက်နေလားမလိုက်နိုင်ဘူးလားကျုပ်ကမေးကြည့်တယ်ဒီကကြီးရေကိုးစားကတော့ဘယ်လိုဥပ္ပါဒပဲရှိသေးတယ်ဥပ္ပါဒကိုကျုပ်ကကြောပြီးတော့ဒီကကြီးတို့ခုနောက်တင်ပြလိုက်တာဒီကကြီးလိုက်နေလားဆိုပြီးတော့ခုဘေးကလူတွေကသိပလားဆိုဘုန်းကြီးကဖုံးတာဒါမှမဟုတ်ဘေးကလူတွေကသိနေပြီဒီကကြီးကမသိသေးဘူးဘုန်းကြီးနာကပ်ပြီးရဘုန်းကြီးနာကပ်ပြီးရဘုန်းကြီးနောက်ကျော်နာကပ်ပြီးရမရသေးဘူးဖြစ်နေတယ်ကြာဟုတ်လား ရေးသေးရတယ်တပည့်တော်ပစ္စမကိုသွားကြည့်ဗျာကိုသွားကြည့်လိုက်လို့ဗျာကိုသွားကြည့် ကဲကြီးရင်ပတ်ထဲမှာဒီဘက်ကကောင်းဆိုတော့မရောက်သေးဘူးဖြစ်နေတာဟုတ်လား ဒီမှာဗျာ ဟုတ်ပြီဘုန်းကြီးတို့ကိုးစားတော့ဘုန်းကြီးတို့ဥပ္ပါဒရဲ့သုံးဝါဒပြီးပြီဒီကကြီးတို့ဒီမကြီးတို့ဟုတ်လား ဒီမှာဗျာ ။နေ့ပြန်ကြလို့ရှိရင်အဲ့ကနိရောဓသွားမှာဖြစ်တဲ့တော့အဲ့မှာဘုန်းကြီးတို့ဒီမှာနိရောဓအတွက်ဘုန်းကြီးတို့အတွက်ဒီမှာကြည့်လိုက်မယ်ဘုန်းကြီးတို့ရဲ့ဒီကဓမ္မတွေဒီမှာနိရောဓအတွက်ဆိုတွေ့လား တွေ့ပါတယ်ဗျာ ဟုတ်ပြီအဲ့ဒါနိရောဓအတွက်ဆိုပြီးကကြတော့ဘုန်းကြီးတို့အဲ့မှာယူဘုံဆိုပြီးတော့ဒုစာတွေဥပ္ပါဒနိရောဓတွေရန်နေသွားမှာဟုတ်ဒါကိုစပယ်ချက်ဖတ်ခဲ့ရဟုတ်လားနော် ဟုတ်ဗျာ စပယ်ချက်ဖတ်ခဲ့ရမယ်ဘုန်းကြီးတို့ဓမ္မတိဓမ္မတိတော့ဘူး ဒီမှာဗျာ ဓမ္မတိတော့ဘူးအဲ့တော့ခုနဥစ္စာတွေလည်းရိုးတွေလည်းရတော့ဓမ္မကြီးတို့ဒကာကြီးတွေမရမရှိချုပ်ကတင်ပေးမှာဘုန်းကြီးတပည့်တွေဘုန်းကြီးပြောထားတယ်မဟုတ်လားဘုန်းကြီးက share တင်ပေးဆိုပြောခဲ့ဘူးလား ဒီမှာဗျာ share တင်ပေးမယ်လို့ဘုန်းကြီးမပြောခဲ့ဘူးလား ပြောခဲ့ပါ ပြောတာ အေးကိုဘုန်းကြီးတင်တာကို share ဖြစ်ရလား ဖြစ်ပါတယ် ပါတယ်ဗျာ ဘုန်းကြီးက share တာပါဗျာဒီvideo တော့တကယ်ပါပဲမသိသေးပါဘူးဗျာပေါ့ဟုတ်လား သိပါတယ် ကဲကိုယ်ဘုန်းကြီးတို့တပည့်တွေမေးချင်တာမေးဖို့ရပြီအတွက်စာတင်ပြီးစာလည်းလောက်နေပြီအဲ့တော့ဘုန်းကြီးတို့ဟိုဘက်ကိုဘုန်းကြီးတို့အဲ့ဒီမဲ့ဘာပေါ့ဒီဘုန်းကြီးတို့ဟိုဘက်ကိုသွားလိုက်ကြမယ်ပေါ့ဟိုဘက်ကိုဘုန်းကြီးတို့အားရှိကိုသွားလိုက်ကြမယ်ပေါ့နော် တင်ပါဗျာတင်ပါတယ်ဗျာ ဟုတ်ပြီဘုန်းကြီးတို့ရဲ့တပည့်တွေကိုင်းမေးချင်တာမေးကြအောင်မေးချင်တာမေးကြအောင်ပေါ့အဲဘုန်းကြီးတင်တာတော်တော်ကိုမြန်တာပဲဗျာဒီလိုကနောက်ကလေးကအမောတကောပဲဟောဟဲပေါ့ဗျာဟုတ်လားအဲဘာလေးမြန်မေးကြအောင်
မေးစရာမရှိပါဘူးဖေတပည့်တော်တော့ ဟုတ်ပြီကျန်တဲ့လူတွေရော နားလဲပါတယ်ဖေ အေးအဲ့ဒါလို့ဆိုတော့နားလဲတဲ့ဆိုရင်မလို့ကျုပ်ကမနေနိုင်သေးဘူးပြောအောင် ပြောပါဗျာ ခုနကအဲ့ဒီခုနကនិရောဓအတွက်ဆိုရင်အဲ့និရောဓအတွက်ဆိုလို့ရှိရင်ခွန်ကြီးတို့ခုနပြောခဲ့ပြီကိုယ့်ကိုယ်လည်းဖတ်ခဲ့အောင်ကိုယ့်ကိုယ်မဖတ်ဘဲနဲ့လည်းမရဘူးဟိုဒီဓမ္မယမကនិရောဓအတွက်တမ်းမဟုတ်ဘူးခွန်ကြီးတို့ကဟိုကျန်တဲ့နေရာတွေလည်းပဲတစ္ဆသင်္ခါရတို့ရှိသမျှတွေလည်းပဲဒီသဘောတရားတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ခုကနေပြီးတော့တိတိကျကျသဘောပေါက်ခဲ့ဖို့ရည်ကြီးခဲ့ပေါ့ဒါကြောင့်ခုနကဇာမျက်နှာ60ကဟိုကုသိုလ်ဖြစ်လက်တန်းတော့1နဲ့ပဲရတယ်ကုသိုလ်ချုပ်လက်တန်းကြလို့ရှိရင်ဘုန်းကြီးတို့နံပါတ်3အရတ္တမကဥပတိညာရတ္တမကဘုန်းကြီးတို့ဟိုဘက်ကဘင်ကိုမျောပြီးတော့ရတယ်ရတ္တမကဥပတိအောင်ရဆိုဘင်ကိုမျောပြီးတော့ဒီဘင်လေးကအရတ္တမကဥပရောက်တဲ့အခါမှာချုပ်မယ်ဆိုပြီးတော့မျောရတာအဲ့လိုတွေကြတာပေါ့နောက်တော့ဘုန်းကြီးတို့ကအကုသိုလ်ချုပ်လက်တန်းကြလို့ရှိရင်ဟိုဖြစ်လက်တန်းတော့နံပါတ်1ပဲချောင်းမယ်1ပဲရတယ်နောက်ချုပ်လက်တန်းကြလို့ရှိရင်နံပါတ်2ကအဆုံးစွန်အကုသိုလ်ဇောရဲ့ဥပတိအောင်ဥပတစ်ခုတိုးရမယ်အဗျာကတဖြစ်လက်တန်းတော့1နဲ့3ပဲရတယ်ဇာတချုပ်လက်တန်းကြလို့ရှိရင်အဲ့ဒီ1နဲ့3အပြင်ဟိုဘက်ကပြည့်စုံမစိတ်ကဥပဒေအောင်ခုနပြောခဲ့သလိုတိုးပြီးတော့ကမ်းတယ်ဘာလို့တိုးရမလဲဆိုရင်ဒီအဗျာကတကရှေ့ဇတ်တူဖြစ်တဲ့ပြည့်စုံမစိတ်ကဘင်ကိုမျိုးပြီးရောရတယ်လို့အဲ့လိုသဘောပေါက်ကြအဲ့လိုသဘောပေါက်ရမယ်ပေါ့အဲ့တော့ဘုန်းကြီးတို့ကဒီဇာကဘုန်းကြီးတို့ကမှ3ဝါဒပဲပြီးသေးတယ်မနေ့က3ဝါဒဒီခါတည်းပြီးတော့မှဖြစ်တယ်ပေါ့ဗျာဘုန်းကြီးတို့ကတခုဒီဥပါဒကိုကြည်ရင်ကျန်တာတွေကရပြီပေါ့ဗမာတခုရှိတယ်မော်လာတကကြီးဥကြော်ချေဗမာစကားကလေအရင်လဲရင်ပါလေရှားတင်အရင်လဲလို့ရှိရင်ရှားတင်ပြပါဗျာအဖျားတင်ပြပါဗျာအရင်လဲအဖျားချင်းပြဆိုတော့ဒီရောက်ကောက်ဆန်တော့ကရေးတောင်ပြေတော့ဘူးအဲ့ဒါတွေပြီးကြမယ်ပေါ့ဗျာဟုတ်လားအဲ့ဒါမျိုးတွေပြီးကြမယ်အဲ့တော့လည်းခွန်ကြီးတို့တပည့်တွေခုအဲ့ခန္ဓာရမိုက်ကတပည့်တွေပြီးမဲ့တော့အဲ့တချို့လည်းလာတင်